သာသနာတော်နှစ်2552ခုနှစ်ခေါ်တာတက္ကိ1290ပြည့်နှစ်သဘောလဘိကျော်12ရက်တန်ကုန်တိုင်းစံရောင်းမြို့နယ်အောင်ချမ်းသာရက်ွက်ဒီရင်မင်္ဂလာလမ်းကမြင်ကျောင်းလိုက်ဓမ္မယုံအတွင်းဝယ်ဆင်းကျင်းပပြုလုပ်အပ်သည့်ညာဝိယံဓမ္မသဘင်ခန္ဓာဝယ်သံယောမြို့နယ်36ကျွန်းတော်လမ်းပထမတက်အေဥကြည်အောင်တော်ပန်းတီမွေးနေ့မင်္ဂလာလူနေဆိုင်ဖြင့်ဆင်းဓမ္မဒါနအဖြစ်ဖြင့်ဆင်းကျင်းပပြုလုပ်အပ်သောဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောစိတ်ဖြစ်ပေါ်ပုံလေ့လာခြင်းအပိုင်းနှစ်တရားဒေသနာတော်ဒီကနေ့ညဓမ္မသရေခန္ဓာကိုရှင်ဘုန်းတော်သခင်ရှင်နာမြတ်ဘုရား၏မဟာကရုဏာကောင်းအာယုပြုပါသည်ကျူးခွတ်စွာသောဝန္ဒနာပနာမအာတိသဂါထာကိုယူဆပူဇော်ခြင်းဖြင့်စတင်ကြရအောင်ဇောကပ္ပကောတိဟိပိယပမေယံကာလံကရုဏောတိတုကရာနိကေရံကတောလောကဟိတာယနာထောနမောမဟာကရုဏိကတတ္တာယောနာထောဝိနိယအများစွာတတဝါဤသံသာစီပါလိုလတောင်းတအကုန်ပေါင်းခါသည်ဖြင့်နာထအမိညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘာကိုတိဟိတိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအပ္ပမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမဆွမ်းနိုင်ပါသောကာလံလေးအသင်ချိသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တလောကဤအကျိုးစီးပွားအလုံးကအတိဒုက္ခရာနိယောသာသက်ချေလက်အင်္ဂါမေတ္တာကြီးမာသမိတာနှင့်တထာဇနီစံရင်းဤဟုစက်သီးထဘွယ်90အစုအလုံးခဲ့ရင်တော်မူတော်ကိုကရုဏတော်ဖျားဖြည့်ရန်ဤတန်ကျုပ်ကိုအားထုတ်တော်မူရသည်ဖြစ်၍ခေရန်လက်ချေမျက်လုံးအသက်ဆုံးမည့်နှလုံးစေဝံကိုရောဤပင်မင်းတို့ကတော်ဘဝတဏ္ဏချိန်ဖန်များစွာရောက်တော်မူခဲ့ရရှာလေသည်မဟာကရုဏိကတ္တတဝါမြရင်ဝေသာကေတုတနာရှိခင်မဟာကရုဏာရှင်ဖြစ်တော်မူသောသန္တနာရသဝိရိယများစွာတတဝါဤသံနာစီပွားလိုလတောင်းတကုန်ပေါင်းခါသည်ဖြင့်နာထမိညာထိုးရှင်တော်မြတ်ဖျားအာနမောယုတိပြောင်းပြောင်းမှန်ကိုလျော့ပြေကရောယုကျုရှိခိုးခြင်းသည်အတုဘဝတုစင်စင်မသိဖြစ်ပါစေတည်းသည်စိတ်ဖြစ်ပုံကိုစိတ်ဖြစ်ပုံကိုလေ့လာခြင်းအပိုင်းနှစ်အနေနဲ့ကစိတ်ဆိုတာအဖြစ်တရားအဘာကြောင့်ဖြစ်တရားခေါ်တော့ဆိုအကြောင်းတရားတွေကိုမိပြီးတော့အကြောင်းတရားတွေစုံစည်းမှဖြစ်လာတာဖြစ်သောကြောင့်ဖြစ်တရားလို့ဒီလိုပြောတာဖြစ်ပြီးလို့ရှိရင်လည်းစိတ်ဟာချက်ချင်းချုပ်ပြက်ပြီးတော့သွားနေရှိအဲတော့စိတ်ဟာအဖြစ်တရားဆိုတော့ကြောင်တရားတွေကဆက်လက်ရှိနေသေးတယ်ညဒီစိတ်ကဆက်လက်ဖြစ်နေပါဘူး။တန်တရားထဲမှာဆင်ဆက်လက်ကြအကြောင်းတရားတွေကလည်းရှိနေသေးတယ်ကြောင့်စိတ်တွေကလည်းဆက်လက်ဖြစ်ပေါ်နေ။ဒီအကြောင်းတရားပြတ်သွားတာနဲ့တကယ်ကြီးစိတ်ရှိမှုကရပ်တန့်သွားတာတည်းဘဝတန်တရား။အဲ့ဒီအကြောင်းအရာတွေကိုဘုန်းကြီးတို့နောက်ပြီးတော့ကြည့်လိုက်မယ်ဆိုလို့ရှိရင်ဥပမာမဲ့အနာဂံတို့ယဟန္တာတို့ဖြစ်လာပြီးဆံလဲရတယ်စ
ဖြစ်စဉ်ကြီးတစ်ခုကိုခိတ္တခဏယန္နာတဲ့အနေနဲ့နေရောဓမ္မကဝင်စားလိုက်မယ်ဆိုရင်ခொနည်းဝင်စားထားရင်ခொနည်းစိတ်ဖြစ်ဖြစ်မှုကယတ္တပါ။ဘာကြောင့်ယတ္တသွားလို့ဆိုအကြောင်းတရားလေးမရှိတော့လို့ယတ္တသွားတာ။သို့တော့အစဉ်ထောင်ရယတ္တနာမဟုတ်ဘူးခိတ္တခဏဘာဝနာစွမ်းအားနဲ့ယတ္တဖြစ်တယ်လို့ဒီလိုပြော။ဘဝတစ်ခုအနေနဲ့လည်းယတ္တနာတာရှိတယ်ဘယ်ဘဝမျိုးတော့ဆို အလုံးပြကြတဲ့အတိုင်းအတင်ညာတတ္တစိတ်မဲ့တတ္တဝါတင်ညာမဲ့တတ္တဝါတင်ညာကိုခေါင်းစည်းတတ်ပြီးတော့ပြောတာတင်ညာမှမရှိရင်စိတ်လည်းမရှိဘူးဝေဒနာလည်းမရှိဘူးဖတ်တာလည်းမရှိဘူးဘာမှမရှိဘူးလို့ဆိုတော့နော်အဲ့တော့တင်ညာမဲ့တတ္တဝါသို့မဟုတ်အတိမဲ့တတ္တဝါအဲ့ဒီတတ္တဝါဖြစ်နေတဲ့အချိန်ဆိုရင်စိတ်စဉ်ဟာခိတ္တကဏယတ္တံသွားတယ်လို့ဒီလိုပြောပါဘာကြောင့်ယတ္တံသွားတော့ဆိုရင် အเจ้าတွေကိုရမ်းလိုက်လို့အကျိုးပြတ်သွားတယ်တော့အဲ့တော့တန်မြာထဲမှာအเจ้าတွေဆက်လက်ဖြစ်နေတဲ့နေရာကာလပတ်လို့စိတ်ဟာဘယ်တော့မှယက်တန်တော့မှမဟုတ်ဘူးဖြစ်နေမှာပဲလို့ဒါကြောင့်မလို့စိတ်အစင်မှာဖြစ်နေတဲ့သူစိတ်အစင်မှာပါဝင်သွားတဲ့ကံတရားတွေဟာဘဝတန်မြာမှာလူတွေဟာကံကြမ္မာပေးပြီးလို့မလွတ်ဆိုတဲ့အတိုင်း လူရဲ့စိတ်အစဉ်ထဲမှာကံဟာစုမိဆောင်မိဖြစ်သွားပြီးတော့ထိုကံရဲ့အကျိုးကိုခံစားကြရတယ်လူတယောက်ရဲ့စိတ်ဖြစ်စဉ်တိုင်းထဲမှာကံကဝင်သွားတာเนาะအဲ့ဒါကြောင့်မလို့တခြားပုဂ္ဂိုလ်လွယ်မှားပြီးအကျိုးပေးစရာမရှိဘူးကိုလိုရင်ကိုယ်တဏ္ဍာမှာပဲကိုယ်ထဲမှာပဲရှိအဲ့တော့မနေ့ကစိတ်ဖြစ်ပုံလေ့လာခြင်းဆိုတဲ့နေရာမှာအလုံးမမိကြပါလိမ့်မယ် ညာဝတ္ထုနဲ့အာယုံစုံစည်းမိသွားတဲ့အခါမှာစိတ်ဖြစ်တယ်။ဘယ်ချိန်ဘယ်လိုကြောင့်စုံစည်းကြသလဲလို့ဆိုလို့ရှိရင်ဘာနဲ့ဘယ်လိုကြောင့်စုံစည်းသွားတော့ဆိုရင်ဘယ်ကနေစုံစည်းသွားတော့ဆိုရင်သူတို့နှစ်ခုရဲ့စုံစည်းရာတွေ့ဆုံရာတကားပေါက်ကလေးတွေရှိနေတယ်ပေါ့။စိတ်နဲ့အာယုံတို့စုံစည်းဖို့ရာအတွက်တကားပေါက်ကလေးတွေရှိနေတယ်။အဲ့ဒါကြောင့်မလို့ သာမီတန်းကနေနဲ့ပြောမယ်ဆိုရင်ဝိထုအာယုံဓွာရလို့ပေါင်းစုံပြီးခြင်းကြောင့်စိတ်ဖြစ်တယ်လို့စိတ်ဖြစ်ပုံကိုဒီလိုပြောတယ်။အဲ့တော့ဒီကနေ့အသေးစိတ်ပြောရအောင်။အဲ့ဒီအာယုံနဲ့စိတ်နဲ့ဆုံဖို့အတွက်ခုခေတ်လို့ဆိုလို့ရှိရင်ဆက်သွယ်ရေးလမ်းကြောင်းပေါ့။သို့တော်လည်းဘုရားရဲ့ဆိုရတဲ့တပည့်တော်များတရားတော်ရဆိုရင် ဒွါကတကားလို့သုံးတာတကားကလည်းဒီကနေ့အတွင်းလူနဲ့အပြင်လူဆက်ဆံနေဆိုရင်တကားပဲသုံးမှနေရတယ်ခိတ်တကားပဲသုံးတာဟုတ်တယ်အတွင်းကရှိတဲ့လူနဲ့အပြင်ကရှိတဲ့လူဆက်သွယ်ရင်ဟောဒီတကားကပဲဝင်ရတာပဲလေအဲ့ဒါလိုပဲအပြင်ကလာတဲ့အာယုံနဲ့အတွင်းစိတ်တို့ဆက်သွယ်ပြီးအောင်ဒီ တကားဆိုတာလူရဲ့တဏ္ဍာမှာတကားချောက်ပေါက်ရှိနေတယ်။အဲဒီတကားချောက်ပေါက်ဆိုတာတင်စားပြီးတော့ပြောထားတာ။တင်စားပြီးတော့ပြောတာ။တကယ်ပဂတိတကားဆိုတာဘာအတွက်အသုံးချတာလဲလို့စဉ်းစားပြီးတော့ကြည့်။ပဂတိတကားဆိုတာလူနှစ်ယောက်အသုံးချတာပဂတိတကားမှာဓမ္မရဆိုတဲ့စကားလုံးလေးတီထွင်ထားပုံကတော့ဒွေသနာအရန္တိကိစ္ဆန္တိ ဣဋ္ဌာတိတွားလာနှစ်ယောက်သောသူတွေတွားလာရအသုံးပြုရလို့ဒီလိုပြောတာအဲ့တော့နှစ်ယောက်သောသူဆိုတာဘယ်သူပြောတော့ဆိုဝင်တဲ့လူနဲ့ထွက်တဲ့လူပေါ့တကားဆိုတာအသုံးပြုတာဝင်တဲ့လူနဲ့ထွက်တဲ့လူကနွယ်ပြီးဒီပြည့်လူအသုံးပြုတာရှင်နေတာအဲ့တော့တကားဆိုတာဒီနှစ်ယောက်သုံးတာပဲဝင်တဲ့လူကလည်းဒီတကားကပဲဝင်နေထွက်တော့လဲဒီတကားကပဲထွက်တယ်ဒါကြောင့်မို့ ဒွါရဆိုတဲ့စကားလုံးကဒွိအရဆိုတဲ့စကားလုံးနှလုံးကိုပေါင်းလိုက်တာဒွိဆိုတာနှစ်ခုလို့အဓိပ္ပာယ်ရတယ်နှစ်ခုနှစ်ယောက်အရဆိုတာအသုံးပြုရသွားရလားရထုတ်ဝင်ရတယ်ဒီလိုအဓိပ္ပာယ်နဲ့ဒွါရဆိုတဲ့စကားလုံးလေးကိုသုံးလိုက်တာနောက်တနည်းအားဖြင့်ဒွါရဆိုတာပိတ်ဖို့ဖွင့်ဖို့အဓိကကတော့ပိတ်ဖို့ကအဓိကပါ ဖွင့်ထားတာတဘာဝသူ့အစဖွင့်ထားပြီးသားတကားကတကယ်ကတော့ပိတ်ဖို့တတ်ကြတာပဲဟုတ်တယ်မို့လားဖွင့်ဖို့တတ်တာမဟုတ်ဖွင့်ဆိုတာအလိုရဲ့အပွင့်ပြီးသားပဲမဟုတ်လား
Any point in the house, the Rada Lagosin, Spelo Yaga, a diga and a Yamulu. Dwara, somewhere in the Pali Janga Yama, so tired. Dwara, so there's a galum hard. Big food, big food, and then go for it. And the Gazara, big food. A piano, a drink, settle Lumaya, and Pelu Yade, and Yamu would garner to the Kobianamo. Call me any the Gazara had Tinsavi or Tongara. He the Gazara Nidamaja, I am yet when I try, I am yet when I am when Bauji. I am going to be all when I read Kajarama Konarama. Save net, save chip on a musa chip on a musa. Do not the Pekka Chime solution, I am not when I am the Seka, I am the Yau Dalusin, Seka. ဒီတကားကပဲထွက်တယ်လို့ပြောလို့မရဘူးလားညเนาะဒါကြောင့်မလို့စိတ်နဲ့အာယုံတို့ရဲ့နေရီရှာတော်ကြီးကသူတို့ဖွင့်ဆိုတော့လို့ဆိုတာအဓိပ္ပာယ်ကအာရမဏိကဆိုတာအာယုံပြည့်တတ်တဲ့စိတ်တရားတွေအာရမဏဆိုတာစိတ်ရဲ့ပြောင်းမွေရာအာယုံတွေအဲ့ဒီအာရမဏိကဆိုတဲ့စိတ်တရားတွေနဲ့အာရမဏဆိုတဲ့အာယုံတရားနှစ်ခုရဲ့ ဝိညာထွက်ရဖြစ်တော့ကြောင့်တကားလို့တွာရလို့လေဒီဆရာတော်ရဲ့သူ့ရဲ့ပရမတ်ထဒီပတိကျမ်းပါတယ်လို့ဖွင့်ဆိုတာအဲဒီတစ်ပတ်ကဝိပါဝနီလို့ဆိုတဲ့ဒီကကြောင့်ကျမ်းကြတော့အဲ့ဒီအိဗယ်မျိုးမဟုတ်ဘဲနဲ့အဝိဇ္ဇာသာသောစိတ်တွေ့ရဖြစ်ရအဝဖြစ်တော့ကြောင့်တကားလို့ဆိုလေဒီဆရာတော်ကြီးကမကြိုက်ဘူးဒီအိဗယ်ကမဟုတ်ဘူးတဲ့ဘာဖြစ်လို့လို့ဆိုစိတ်ကြီးဖြစ်တာမဟုတ်
ဒီကြတော့เนาะလက်တွေ့နဲ့ကိုကြတယ်ဒါကြောင့်မယ်ရိဇာတော်ကြီးကအဘိဓမ္မာထေင္ဟာအကျမ်းကိုဖွင့်ဆိုတဲ့အကျမ်းမှာမူလကသုံးညံရှိခဲ့တယ်ဗျာပထမသုံးညံရှိတယ်တင်ညိုဒီကသုံးညံလို့ခေါ်ကြတယ်စာပေလောကအဲ့ဒီတင်ညိုဒီကသုံးညံထဲမှာပထမအကျမ်းက အဘိဓမ္မာထေင္ဟာဝန္ဒနာအဘိဓမ္မာကျမ်းကိုဖွင့်ဆိုတဲ့တီဃာဟောင်းထို့နောက်အရှင်အချင်းဖွင့်ဆိုတဲ့သင်္ခေပတီဃာအဲ့ဒီသင်္ခေပတီဃာဆိုတာဗမာပြည်ကသဗ္ဗဒါလို့ခေါ်တယ်တတ္တမဆောင်းနိဗ္ဗာန်မှာဖြစ်အကံခေတ်ကရေးခဲ့တဲ့ကျမ်းတစ်ခုအဲ့ဒီတောင်းမှာနာမည်ထင်ရှားကျော်ကြားတဲ့ဒီကလေးခေတ်စာသင်လောကမှာစာသင်သားတွေလောကဘုန်းကြီးပညာရေး ပရိယတ်ပညာရေးမှာဒီကလေးစီနာမည်ကြီးပြီးသုံးနေတဲ့ကျမ်းကတော့ဝိဓမ္မထဝိပါဝတိကျမ်းလို့ခေါ်တယ်အဲ့ဒါကိုနာမည်ကျော်ကြားပြီးအတွက်ကြောင့်ပညာခေတ်ကစာပြီးရှင်ရိယဝန္တကိုကျောင်းပြုပြီးတော့စကိုင်းတောင်မှာမြင်းကုန်းဆရာတော်ကြီးစီစာလာတင်တဲ့ရှင်ရိယဝန္တကဒီကကျော်ကျမ်းရဲ့အဖွင့်ကြီးကိုအဲ့ဒီပြိဓမ္မတ္တသင်္ဃာဥရောင်ကြီးကျမ်းရဲ့အဖွင့်ကိုမဏိတာရမေစုသာဆိုတဲ့နာမည်န
ဒီကကြောဒီကနေ့ဒီအောင်ဒီကကြောလို့စာသင်္ကေတတော့ကမှာအတိညာအဲ့ဒီဒီကကြောကျမ်းရဲ့ဖွင့်ဆိုချက်တွေကိုတကယ်စာတတ်တဲ့ဗမာပြည်ဆရာတော်ကြီးတွေကမကြိုက်ကြတဲ့အချက်တွေပါဝင်နေပေါ့အဲ့ဒီထဲမှာတချို့ကတော့မကြိုက်တာမကြိုက်ဘူးပဲပြောတယ်လေဒီဆရာတော်ကြီးကတော့ပရမတ်တိကနီဆိုပြီးတော့သူကျမ်းထဲမှာမကြိုက်တဲ့အချက်ပေါင်း 妈妈，我搞木事了，这个能力都比你那懂的人那懂的人，哪来么搞？哪来么搞？你会么搞？你是不是白吃开了？你吃开了？喏，都到内地去了，伊那都保姆住的，包括你来吃的，不麻烦吗？人家叫别个讲你吃饭，人家来包括你来吃的。都到地球边上的嘛，人家叫现在的内地去了，伊也那边分数目的啊，包括了内地家人都叫阿妈。 တချို့ပညာရှင်တွေကဒေဝိဆရာကြီးရဲ့ဖွင့်ဆိုချက်တွေကတချို့ကပို့ပြီးတော့အဓိပ္ပာယ်ရှိတယ်။အဲဒီဒီကရောစရဲဝိပါဝင်ကြီးကတော့ဒီကိုကျွမ်းမှရေးခဲ့တဲ့ချက်ဒီကိုကရေးတဲ့ချက်အဖွင့်ဆိုပါဠိစကားလုံးလှပချုံးမို့တယ်တို့တော့အဓိပ္ပာယ်အယူဆတွေကတချို့နေရာမှာမှန်တမ်းမှုမရှိဘူး
အခုဓာရနဲ့ပတ်သက်ပြီးတော့သူကမဖွင့်ထားလို့ဆိုအဝိဇ္ဇာစာဆိုစိတ်တို့ရဲ့ဖြစ်ရအဝါဖြစ်တဲ့ကြောင့်ဓာရလို့ဆိုဒေသနာကြီးလည်းမခံဘူးအဲ့ဒီဘာဖြစ်လို့ဆိုရင်စိတ်တည်ကြီးဖြစ်တာမဟုတ်ဘူးလေအာယုန်လည်းဖြစ်နေပေါ့ဒီတကားမှာကေကိုကြီးလိုလည်းတွေ့ကြည့်လိုက်မယ်ဆိုလို့ရင်ကြည့်ယေဇေယအဆင့်အာယုန်လေးကဘယ်တကားကဝင်လာတာလဲမျက်စိတကားဘောကဝင်လာဩစက္ခုဓာရ စက္ခုဓာရစက္ခုဓာရဆိုတာအလုံးသိကြတဲ့အတိုင်းစက္ခုပတာရယုတ်ကလေးကိုခေါ်တာမျက်စိထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တာနော်မျက်လုံးကြီးတစ်ခုလုံးကိုခေါ်တာမဟုတ်ဘူးမျက်လုံးကြီးထဲမှာရှိတဲ့အခြေတက်ကလေးကိုခေါ်တာပြန်ဘက်ကယုတ်ပုံကလေးလာထင်တဲ့အခြေတက်ကလေးကိုခေါ်အဲ့ဒီအခြေတက်နဲ့ဆက်သွယ်ပြီးလှုပ်ရှားသွားတဲ့အာဒါတွေလည်းအပါဝင်ပေါ့စက္ခုပတာရဆိုခြင်းပါအကုန် အဲ့ဒီအကြည်တလေးထဲမှာရုပ်ပုံလွန်ထင်ပြီးတော့သူရုပ်ပုံလွန်ကနေပြီးတော့ဘယ်နည်းအောင်ရောက်သွားတယ်လို့ဆိုရင်မျက်စိလေးကိုလားထင်လိုက်တဲ့ရုပ်ပုံလွန်ဟာမနောဓာရလို့ခေါ်တဲ့ဘဝစိတ်ကြီးအောင်ရောက်တော့အဲကြောင့်မလို့အာယုန်တစ်ခုဟာမျက်စိကမြင်စရာအာယုန်လေးတစ်ခုကိုမြင်လိုက်တာနဲ့တကယ်နဲ့မျက်လုံးထဲမှာလားထင်တယ်လို့ဘဝစိတ်ဆိုတဲ့မနောဓာရမှာလည်းပဲ နာပြီးတော့ထင်တယ်တဲ့။တရားနဲ့ထင်တာ။အဲ့ဒါသာမီးဒီထက်ကရာဆရာကြီးကဘယ်လိုရှင်းပြတော့ဆိုရင်ငှက်ကလေးတစ်ကောင်တစ်ပင်ပေါ်နားလိုက်လို့ရှင်။ငှက်ရဲ့ခြေထောက်နဲ့တစ်ပင်ပေါ်ထိမိတာနဲ့ငှက်အရိတ်ကမြေကြီးပေါ်ထိတာအတူတူပဲတဲ့။တရားနဲ့ဖြစ်တယ်။ဆိုလိုတာမျက်စိနဲ့လာပြီးတော့ပေါ်လာတဲ့ဒီအပြင်ဘက်ကမြင်းစရာအာယုန်လေးဒီ စက္ခုပတာရလာပြီးတော့ထင်းလာတဲ့အပေါ်အာယုန်လေးဒီဘဝင်စိတ်လို့ဆိုရတဲ့စိတ်ကိုလည်းလာပြီးတော့ထင်းလာတယ်မနောဓာရကိုလားထင်းလာတယ်လို့ပြောတယ်အဲ့ဒါလို့ထင်းလာလို့ဘဝင်လှုပ်တယ်ဆိုတာဖြစ်တာဘဝင်လှုပ်ပြီးတော့ဘဝင်ပြတ်သွားတယ်မျက်စိရင်ဆိုရင်ဘဝင်ထဲကတခြားစီဖြစ်တယ်ဒါကြောင့်မလို့နားကအတန်ကြားရင်လည်းအတန်ဒီ သောတာပတ္တာရလို့ဆိုရဲနားမှာလာပြီးတော့ထိကြရုံနဲ့မကဘူးဘဝင်စိတ်လို့ဆိုရဲစိတ်တကားကိုလည်းလာပြီးတော့ထိကြတယ်။ဒါကြောင့်မလို့ဒွေတုဒွေတုဓွာရီတုဥပ္ပစ္စတိတကားနှစ်ပေါက်နှစ်ပေါက်တခါလဲတကြိမ်နဲ့ရောက်တယ်လို့ပြောတာနော်။အဲ့တော့စိတ်ရဲ့တကားဝရီဆိုတာဘုဒ္ဓနာမှာရှားပြီးတော့ကြည့်ကြရအောင် စက္ခုဓာရအဲ့တော့မိယဝတ္ထုနဲ့တူတူပဲစက္ခုဓာရဆိုတဲ့ဒီစက္ခုပတာရယုတ်ကိုပဲတကားလို့လဲတုံးတယ်နောက်တစ်ခုကစိတ်ဖြစ်ပေါ်ရာဌာနဖြစ်သောကြောင့်ဝတ္ထုလို့လဲခေါ်တယ်တူတူပဲလို့မှတ်တာပါဠိလိုတူရတဲ့နှစ်မျိုးခွဲပြောတော့ဆိုရင်ဆောင်ရွက်ပုံဆောင်ရည်သည့်မတူ aspect ခေါ်တာပေါ့ မတူညီတဲ့အက်စပက်ရှိတယ်ပေါ့ဘယ်လိုမတူညီတာတော့ဆိုတော့တကားလို့ခေါ်ရတဲ့အခါမှာဘာကိုရည်ညွှန်းပြီးတော့ခေါ်တာတော့ဆိုအာယုံရဲ့ဝင်ရောက်ရာဆိုတဲ့အနေနဲ့ခေါ်ဝတ္ထုလို့ခေါ်တဲ့အခါကျတော့စိတ်ကလေးဖြစ်ပေါ်လာတဲ့စိတ်ကလေးရဲ့တရားမြရာဆိုတဲ့အနေနဲ့ခေါ်ရှုထောင့်ရင်မတူဘူးပေါ့နော်သို့တော်လည်းတစ်ခုတည်းကိုခေါ်တယ်လို့မှတ်တာ စက္ခုဓာရဆိုတာရယ်စက္ခုဝတ္ထုဆိုတာရယ်တူတူပဲအရာသကားနဲ့ပြောလို့ရှိရင်စက္ခုဓာရစက္ခုဝတ္ထုဒီနှစ်ခုလုံးဟာမျက်လုံးမျက်စိအခြေတက်ကိုခေါ်တယ်လို့ဒီလိုပဲအဲ့ဒီနှစ်ခုကတူညီတယ်မတူညီတဲ့သဏ္ဍာန်ကိုကြည့်ပြီးတော့ဓာရလို့လည်းခေါ်တယ်လူတွေတောင်မှတချို့နာမည်နှစ်မျိုးသုံးမျိုးမဲ့တယ်ခေါ်လား အလောက်ကင်ကြည့်ပြီးတော့လည်းခေါ်ရတယ်လေ။ယုံမှာကြတော့မန်နေဂျာအိမ်ရောက်တော့ထမင်းချက်ပေါ့။ဒီလိုလဲရှိတာပဲ။ဘာဖြစ်လို့လဲဆိုဟိုမှာကြတော့မန်နေဂျာလောက်တာပေါ့။အိမ်ကြတော့မန်နေဂျာလောက်လို့မရဘူးထမင်းချက်ရတယ်။အဲ့ဒါလို့အလောက်ကင်ကိုကြည့်ပြီးတော့လည်းပဲဒီလိုခွဲရခေါ်ရတာဒါကိုပြောတာ aspect မတူဘူးပေါ့။နောက်ဓာရတစ်ခုကပါတော့အခုဓာရတစ်ခုသိပြီးစက္ခုဓာရ။နောက်ပြီးတော့သောတဓာရ။စာပေလို့ရေးရင်သောတဓာရ။
นาระกาบ่นาระกาဆိုတာအတန်ကိုဖမ်းယူနိုင်စွာရှိတဲ့နာရက်ကအကြည့်တက်ဖြစ်သောတပ္ပတာရယုတ်တိကအတန်ကြားနိုင်စွာရှိတဲ့နေရာအတန်အာယုံဖြစ်ပေါ်လာတဲ့နေရာအဲ့ဒါကိုသောတပ္ပတာရလို့ခေါ်တယ်အဲ့ဒါကိုတကားလို့လည်းခေါ်တယ်စိတ်ရဖြစ်ရဖြစ်တော့ကြောင့်မြေယဝတ္ထုလို့လည်းခေါ်တယ်လူတွေကတာ နောက်တစ်ခုကခန္ဓာတော်ကခန္ဓာကြတော့ခါးကြီးနဲ့ကြီးရခါးကြီးနဲ့နာငယ်နဲ့ခန္ဓာခန္ဓာဆိုတာနှာခေါင်းအဲ့ဒီနှာခေါင်းဆိုတာလည်းအနံ့ကိုရယူနိုင်တဲ့ခန္ဓာပတာကနှာခေါင်းအခြေရုပ်လေးရှိတယ်အဲ့ဒီအခြေရုပ်လေးကိုရင်းညွှန်းပြီးတော့ပြောတာနှာခေါင်းကြီးတစ်ခုလုံးကိုပြောတာမဟုတ်ဘူး ပုံပန်းတရားကြီးတစ်ခုလုံးကိုတော့မပြောဘူးလို့တော့အရာပြောနေတဲ့ပေါင်းပြီးတော့ပြောလို့ရတယ်ပေါ့နော်နှာခေါင်းအဲ့ဒါကအနတ်အာယုံရဲ့ဝင်ရောက်ရတဲ့ကားဖြစ်တော့ကြောင့်ခန္ဓာတော်ကအဲ့ဒီခန္ဓာတော်ရသည်လေနံသိစိတ်ရဲ့ဖြစ်ရာတရားဖြစ်တော့ကြောင့်လည်းဝတ္ထုလို့ခေါ်တယ်လူလူပဲဒါလည်းဝတ္ထုတည်းပဲ အဲ့တော့စက္ခုဒွါရစက္ခုဝတ္ထုတူတူပဲခန္ဓာဒွါရအဲခန္ဓာဝတ္ထုစိတ်သောတာဒွါရသောတာဝတ္ထုတူတူပဲလို့ပြောမှာနောက်တစ်ခုလက်ရအေးမျက်စိတို့နားတို့နှာခေါင်းတို့ကြတော့အပေါက်ဆိုတော့လူတွေကတကားလို့ပြောရတာလွယ်တယ်ပေါ့ရှာကြတော့အပေါက်မပါတော့တခါပြောရပြန်တာခက်တယ်နော် နေရာမှာအပေါက်ပါတာမဟုတ်ဘူးသို့တော့ဇီဝဒွါရနေရာတကားနေရာတကားဆိုတာဘာလို့ဆိုရင်ရတ္တယုံရဲ့ဝင်ရောက်ရာဖြစ်လို့နေရာတကားလို့ခေါ်အဲ့ဒါကရှာရဲ့အလေကောင်မှာရှိပြီးတော့ချိုးချင်းကစအရသာကိုရှားယူနိုင်တဲ့အရသာရဲ့ချင်းရှားဖြစ်ပေါ်လာနိုင်တဲ့ဇီဝပဒါရယုတ်ကလေးကိုခေါ်တယ်လို့ ไอ้ชีวปตาระยุคนี้ก็ไม่ปิดไปแล้วชีวเวญญ์เสร็จแล้วขึ้นมาเป็นตัวอย่างตู่วุฒุหลุขอเลยราตะยุคเนี่ยวนยอกอย่างขึ้นตัวอย่างเลยเวชีวดาระหลุขอเลยอ๋อทีนี้ครุเนี่ยตู่ๆเวบ่ตู่ๆเวนอกตะคู่อ่ะกายะดวาระกายะดวาระหลุสร้ากายะปตาระโกอจิยุค ကိုယ်အကြည့်ရုပ်ကိုလည်းပဲကာယဒွါရကိုယ်တကားလို့ခေါ်တယ်။ဘာဖြစ်လို့တကားလို့ခေါ်တော့ဆိုရင်ဖုတ္တပါယုံဆိုတဲ့ဖုတ္တပါဆိုတာဘာကိုပြောတာလဲဆိုတော့ကြောက်မှန်းမာမှန်းအထီးတွေ့ကြောက်တယ်မာတယ်ဆိုတဲ့အထီးတွေ့ကူတယ်အေးတယ်ဆိုတဲ့အထီးတွေ့တွန်းကန်တယ်လှုပ်ရှားတယ်ဆိုတဲ့အထီးတွေ့အထီးတွေ့သုံးမျိုးရှိတယ်ပေါ့။ဆိုလိုတာစာလို့ပြောရင်တော့ပထမဤဒေသော ဝါယောနော်အဲ့ဒီအထီးတွေ့တွေကာယတနာကဖမ်းယူတယ်ပေါ့အဲ့ဒီအထီးတွေ့တွေအပြင်အာယုန်တွေဝင်လာရဖြစ်တော့ကြောင့်သူ့ကိုလည်းပဲတကားလို့ခေါ်တယ်စိတ်ဖြစ်ပေါ်ရနေရဖြစ်တော့ကြောင့်လည်းပဲဝတ္ထုလို့လည်းခေါ်တယ်ဒီထိအောင်စက္ခုဒွါရစက္ခုဝတ္ထုသောတာဒွါရသောတာဝတ္ထုခန္ဓာဒွါရခန္ဓာဝတ္ထုဇီဝဒွါရဇီဝဝတ္ထုကာယဒွါရကာယဝတ္ထုတူတူပဲ ပဒါရယုတ်၅ပါးကိုခေါ်တယ်လို့ဒီလိုမှတခုတည်းကနေပြီးတော့ကိစ္စနှစ်ခုကိုဆောင်ရည်တယ်ဆိုတဲ့အဓိပ္ပာယ်နဲ့ပြောမှာနော်ကိစ္စနှစ်ခုကိုဆောင်ရည်တဲ့ကြောင့်နာမည်နှမျိုးပေးထားတယ်ဆောင်ရည်ပုံဆောင်ရည်နာမည်နှမျိုးပေးထားနောက်တစ်ခုကြတော့ခရိယဝတ္ထုဆိုတာကြတော့သူကစိတ်ရဲ့ဖြစ်ပေါ်ရာဝတ္ထုလာဖြစ်ပြီးခရိယဆိုတဲ့ ဟရိယယုတ်ဟာစိတ်ရဲ့မိယာဝတ္ထုယုတ်တာဖြစ်ပြီးတော့တကားတော့မဟုတ်ဘူးသူကတကားမဟုတ်အဲ့တော့စိတ်တကားကြတော့ဘာလို့ကိုပြောတာလဲဆိုတော့မနောဒွါနာဒါကြတော့မတူဘူးလို့မှတ်တယ်စိတ်ကဟရိယဝတ္ထုကိုမိပြီးတော့ဖြစ်တယ်အဲ့ဒီဟရိယဝတ္ထုကိုမိဖြစ်တဲ့ယုတ်ဟာ
아이오니 웬나라, 베아니 웬나라, 고웬세간이 웬나피도자, 고웬세구, 마인드 세계관으로 이루어 거리. 고웬세계리고, 마인드 오로 거리. 에리니야마네베, 고웬세이소에리야마, 베고웬세이레도, 미지안시다. 미지안시다, 코나, 디가조스르장아. 그바비오로소르신 วิธีเชิงကိုကြည့်လိုက်လို့ရှင်အဲ့တော့အဘိဓမ္မာသင်္ခါရပုဂ္ဂိုလ်တွေဆိုရင်ဝိသီကိုနားလည်တယ်ပေါ့ပရမသောအာယုန်လေးပေါ်လာတဲ့အခါမှာသူရဲ့တဏ္ဍာမအမြဲတမ်းဖြစ်နေတဲ့ကံရဲ့အဟုန်နဲ့တွားနေတဲ့စိတ်အစဉ်ကိုဒါဘဝစိတ်အစဉ်လို့ပဲဒီလိုမှတ်ထားပါနော်လှုပ်ရှားမှုခင်းတဲ့ ပဲ့စမိုင်းလှုပ်ရှားမှုမရှိတဲ့ဘဝင်စိတ်အစဉ်ဆက်သွယ်မှုမရှိတဲ့ဘဝင်စိတ်ဆိုတာတမအောင်ညနာမည်တမျိုးပြောမယ်ဆိုရင်ဘဝင်စိတ်ဆိုဒီမှာအိပ်ပျော်နေတဲ့အချိန်ဖြစ်နေတဲ့စိတ်အစဉ်မျိုးပြောတယ်နော်အိပ်ပျော်နေလို့ရှိရင်မျက်စိကလည်းဆက်သွယ်တာမရှိဘူးနားလည်းဆက်သွယ်တာမရှိဘူးနှာခေါင်းလည်းဆက်သွယ်တာမရှိဘူးတရားလည်းဆက်သွယ်တာမရှိဘူးခန္ဓာကိုယ်ကလည်းဆက်သွယ်လာတ
ဒီလိုအိပ်ပျော်နေတဲ့အချိန်မျိုးဖြစ်တဲ့ဘဝဆိုင်မျိုးဆိုတာဟာဆင်းဆက်မပြတ်ဝိသိဆိုင်မဖြစ်သူကဖြစ်ပြီးတော့နေတယ်လို့ဒီလိုမှတ်ထားပါဘူးသူကဘယ်သူဆွမ်းအားနဲ့ပြင်းနေတာတော့ဘယ်သူဆွမ်းအားနဲ့ဖြစ်ပြီးပြတ်ပြီးဒီဖြစ်စဉ်ကြီးတခုကပေါ်နေတာလို့ဆိုကံဆွမ်းအားနဲ့ပေါ်အဲ့ဒါလေးကိုသဘောပေါက်အောင်ပြောရမယ်ဆိုလို့ရှိရင် အဲ့ဒီကကံကခုကဘဝတခုကိုဖန်တီးလိုက်တယ်ဖန်တီးလိုက်လို့ပထမဆုံးရလာတဲ့အသိစိတ်ကလေးဝိညာဉ်စိတ်လို့ခေါ်တော့အဲ့ဒီပရိသေတ်ဝိညာဉ်စိတ်ကလေးပရိသေတ်စိတ်လို့လည်းကြားကြပြဝိညာဉ်စိတ်လို့လည်းပြောပရိသတ်ဘုပ္ပမှာသင်္ခါရဖြစ်เสียဝိညာဏလို့ခေါ်ထားတယ်ဝိညာဉ်စိတ်ကလေးလူသားတွေဆိုရင်ဒီမဟာဝိပ္ပစိတ်ရှိခုတွေကတခုခုပေါ့လူစင်မီတဲ့ပုဂ္ဂိုလ်တွေဆိုရင်တော့ ကုသလဝိပ္ပဥပက္ခံတန်ဒီရနာဆိုင်နေဖြစ်တတ်တယ်။သူစေမီဘူးဆိုတာအမိဝိုင်းတဲ့ကကမ်းလာတဲ့ပုဂ္ဂိုလ်တွေနားထိုင်လာတဲ့ပုဂ္ဂိုလ်တွေဆိုတာဘာမှပြောတတ်တဲ့ပုဂ္ဂိုလ်တွေနောက်မှဖြစ်တာပြောတာမဟုတ်ဘူး။စကရေကဘုကံမရှိလို့ပါမလာတဲ့ပုဂ္ဂိုလ်ရှိသေးတယ်နော်။အဲဒီပုဂ္ဂိုလ်မျိုးတွေကြတော့လူ့ဘဝရတော့လည်းပဲသူ့ရဲ့ကံစွမ်းအားကဟန်ဒီတဲ့နေရာမှာညံ့ဖျင
Any breedery say that say, do not in my yan and a breedery say, cool you see. Any cool you then at the cuckoo. Any breedery say, cool you then at the cuckoo net, do what sang it at me. Hello, good yan and he had a pain that did it. My will say, she could have at the cuckoo net, son of it. Down the down of two, three station. Hey, my will say, something like a breedery lina. Payani. ဒီကနေ့ထုံးလို့လိုက်တာလို့ဆိုရင်ကန္တရားကထုံးလို့လိုက်တယ်။အဲ့တော့တန်သိမွေးတယ်။အဲ့ဘရိဒရီစိတ်ကလေးကသူ့ရဲ့တက်တန်းလေးကအမှန်တူတောင်းနေ။ချစ်တီပြည့်စွယ်ဥပတ်တည်ပဲ။စိတ်ကိုတူတောင်းနေ။နှိုင်းရှင်လို့မရတော့အောင်တူတောင်းနေပေါ့။အပြောမယ်ဆိုလို့ရှိရင်တော့နားလည်အောင်နောက်တစ်ခုနဲ့ပြောမယ်ဆိုလို့ရှိရင်30ကံလောက်ဆိုတာလို့30ကံဆိုတာအရှိကြီးနေ။ တစ္ဆကံနေပဲဂရေတသိန်းလောက်ရှင်းဖြစ်နိုင်တယ်ဆိုပါလို့30ကံလို့ဆိုပါဘူးသူ့ရဲ့တက်တန်းလေးဟာ30ကံလို့ရှိတယ်ဖြစ်တဲ့ဆက်ကံလေးရဲ့ခဏလေးတည်တန်းတဲ့ဆက်ကံလေးပြတ်သွားတဲ့ဆက်ကံဒီသုံးခုပဲရှိတယ်ဖြစ်တည်ပြတ်စွာအပိုင်းလေးသုံးပိုင်းပဲရှိတယ်လို့ပြောတာနော်သူပြီးသွားရင်နောက်ကံရဲ့ဇွမ်းအားနဲ့ဒီစိတ်တွေကမတည်မချင်းဖြစ်တယ် အဲ့ဒီနောက်ဖြစ်တဲ့စိတ်တွေကိုပရိသေတွေနောက်မှာဒီအလားတူစိတ်တွေထပ်ဖြစ်နေတယ်ဒီစိတ်တွေကတော့ဖြစ်ပြီးနောက်မှာပေါ်လာတော့သို့တော့အလားတူတွေနောက်ကဆက်တိုက်လာတာအဲ့ဒီအလားတူတွေလားနေတဲ့စိတ်တွေမှန်တရားကိုဘုံစိတ်လို့ခေါ်လိုက်တာအဲ့တော့ပရိသေတွေစိတ်လို့ပရိသေတွေစိတ်ကိုပဲနောက်ပိုင်းမှာဘုံစိတ်လို့ခေါ်တယ်လို့ဒီမှာနောက်ဆုံး အသက်ရှင်ချုပ်သွားတဲ့နောက်ဆုံးစိတ်ကလေးကိုသုတိစိတ်လို့ခေါ်လိုက်တယ်။
ဒါကြောင့်ဘဝရဲ့အကန့်အသတ်ဟာပြည့်စုံစေစုတည်စေတာဒါဘဝလုံးရဲ့အကန့်အသတ်ကလေးတစ်ခုလူရဲ့လိုက်စပန်စာအဲ့ဒီဟာပဲအဲ့ဒီလူရဲ့ဒီတက်တန်းကိုဘယ်သူကတတ်မှာပေးထားရလို့ဆိုကံကံအချိန်နဲ့တော့နေဥပမာမယ်တန်းတစ်ချောင်းကိုပြည့်တင်လိုက်တယ်ဆိုတော့ပြည့်တင်လိုက်တဲ့အခါလေးနဲ့ ကျင့်လိုက်တဲ့အခါမှာသူအားရှိသလောက်လေးရသွားပြီးတော့အကုန်သွားတာနဲ့ကြာပါလေ။ခဲတလုံးကိုအပေါ်ပြစ်လိုက်လို့ရှိရင်ပြစ်အားရှိသလောက်ခဲကရောက်တဲ့သွားမယ်။ပြင်ပြန်ကြ။အဲ့ဒါလိုပဲဒီစိတ်တွေကကံကထုတ်လုပ်လိုက်တာ။တချို့ပုဂ္ဂိုလ်တွေရဲ့တဏ္ဍာမှာ2ပေါင်း80လောက်ကြာတယ်။တချို့ပုဂ္ဂိုလ်မှာ60လောက်ပဲကြာတယ်။တချို့ပုဂ္ဂိုလ်ကျတော့90လောက်ပဲကြာတယ်။ကံအရှိန်ရင်းမတူထောက်ပံ့
ဘဝတစ်ခုကိုဖြစ်ပေါ်ပြီးတော့နေတဲ့အချိန်တိုင်းမှာကြောက်နေတယ်မတူညီဘူးပေါ့ကံဆောင်းအားနဲ့သွားနေတယ်အဲ့ဒီကံဆောင်းအားပုံသွားပြီဆိုရင်နောက်ဆုံးဖြစ်နေတာကိုသုတိစေဒီကောင်းကြီးအဲ့ဒီဘဝစိတ်လေးဆိုတာအချမ်းအာရုံတစ်ခုဝင်မလာလို့ရှိရင်ကိုယ်တန်တော်မှာဖြစ်နေတယ်လို့ဒီလိုမှတ်နော်အဲ့ဒါတွေကိုနိုင်ငံသားတွေတင်တဲ့အခါကျတော့ ဘုန်းကြီးတို့နားလည်အောင်လို့အဲ့ဒါကိုဘလူးလိုင်းလို့နာမည်ပေးတာဘလူးလိုင်းစိတ်ရဲ့မင်တယ်ပရောဆက်မှာဘလူးလိုင်းအပြာလိုင်းလေးတခုဆွဲပြအဲ့ဒီအပြာလိုင်းလေးကအပြာဆိုတာငြိမ်သက်တယ်ဆိုတဲ့အဓိပ္ပာယ်ငြိမ်နေတာလှုပ်ရှားမှုမရှိတဲ့အပြာလိုင်းလေးသူ့ရဲ့စိတ်မှာသူကအငြင်းတန်းတာလေးရရှိတယ်ပြမအာယုန်တခုဆက်သွယ်လာတဲ့အခါကျတော့ပြမအာယုန်ရဲ့ထိခိုက်မှုဆုံးအာယုန်ကိုပြတ်တော့ ပြတ်တော့သွားပြီးတော့ပြင်ဘက်ကအာယုန်နေနဲ့အလုံးလုံးတဲ့စိတ်ပိုင်းကြတော့ဒါဝီထိစိတ်လို့ခေါ်တယ်။အဲ့ဒါကြတော့ red line ပေါ့အနီး line တခါအနီး line ကပြန်ကျသွားရင် blue line ကျန်တော့ဟောအဲ့တော့ပြန်ပြီးတော့တရုပ်ပေါ်ကြည့်လိုက်မယ်ဆိုလို့ရှိရင်အနီး line ပေါ်လာလိုက်အပြာ line ပေါ်လာလိုက်အနီး line ပေါ်လာလိုက်အပြာ line ပေါ်လာလိုက်ဒီတစ်ဘဝတက်တန်းကိုပုံဆွဲပြီးတော့ကြည့်မယ်ဆိုလို့ရှိရင်နော်ပုံထုတ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင် နှလုံးခုန်လုံးကိုရိုက်ကြတဲ့ECG ကိုဆက်ပြောနေတဲ့လောက်ထားတာမျိုးလို့ပေါ့လူရည်ဒီသွားတာလှုပ်ရှားနေမှုကအိုက်တိုင်းပဲဖြစ်မှာအဲ့တော့ဝီထိစိတ်တွေပေါ်လာတယ်ဆိုလို့ရှိရင်ဒါအနေအနီးလိုက်ပေါ့ဘဝင်စိတ်တွေကြီးဆိုရင်အပြာလိုက်ပဲဘဝင်ကြတယ်ဘဝင်ကြတာဒါအဲ့အပြာလိုက်နဲ့ကြံရောက်တာမပြောဘူးနော်ပြီးရင်အနီးလိုက်ကြံတက်လာလိုက်အပြာလိုက်နဲ့ကြံတော့ ပေါ်တက်လိုက်အောက်ကြလိုက်ပေါ်တက်လိုက်အောက်ကြလိုက်အတော့မနေဘူးဆရာဝန်တွေကဖတ်တတ်တာပဲအဲ့တော့စိတ်ကိုပုံကံထုတ်ကြည့်ရမယ်ဆိုရင်အဲ့ဒီပုံစံမျိုးတွေ့မှာမို့အဲ့တော့အခုကစိတ်ဆိုတာမြင်ရတဲ့အရာပုံမှန်တဏ္ဍာမရှိတာဖြစ်နေတဲ့ကြာဥပမာနဲ့ပြောရတာပေါ့ကဲကောင်းပြီအဲ့ဒီမှာခုနကပြောလို့ကอายุตะคู่ก็วนลาบีลุสุไลนาเนี่ยตะใจเนี่ยตัวเวลาไล่ตาเนี่ยตะใจเนี่ยมโนทวาระลุสุเลย mind โด mind โดสอบุคคลาโดสอไอ้บวงเวสิทธิ์ก็ขอละไอ้บวงเวสิทธิ์อาชีกันไม่ใช่เว้เนี่ยตะชาสิทธิ์ที่ขึ้นมาโหอย่าไม่ใช่ครับเพราะฉะนั้นซุสไม่ใช่เว้เนี่ยบางว่าขึ้นมาอูเลยสว่าแล้วยุติเลตะคู่เเละมา အပင်ပေါက်နိုင်တဲ့စိုက်တက်တိလေးဟာအစီတစ်ခုလုံးထဲမှာရှိသလားသို့မဟုတ်သူ့ရဲ့ဟိုခေါင်းပိုင်းလေးလို့ခေါ်ရမယ်အပိုင်းလေးမှာပဲရှိသလားပဲစီလေးကြီးကြည့်ပြီးပေါ့ပဲစီနောက်ပိုင်းရှေ့ပိုင်းရှိတယ်မဟုတ်လားတရက်စီကိုလည်းကြည့်လိုက်ရင်နောက်ပိုင်းရှေ့ပိုင်းရှိတယ်မဟုတ်လားအညောင်းထွက်တာတို့အမြင့်ဆင်းတာတို့ကဘယ်ကဆင်းတာရှေ့ပိုင်းမှာရှိတယ်နော်အဲ့ဒီရှေ့ပိုင်းလေးကိုဖ
ဒီဘဝင်ဆိုတာအဲ့ဒီကံကနေဖန်တီးထားလိုက်တဲ့စိတ်အစဉ်လေးတခုအညောင်းထွက်နိုင်တယ်ပိုစီဘယ်ဒီပေါ့စိတ်ကိုဖြစ်ပေါ်စေနိုင်တဲ့စိတ်တွေကိုဖြစ်ပေါ်လာအောင်အခြေခံအကြောင်းတွေကိုဖြစ်ပေါ်ထားတယ်သူကကံ့ညောင်းပေးတယ်ကံ့ညောင်းဖြစ်တယ်ကံ့ညောင်းဖြစ်တဲ့ရုပ်ရယ်ကံ့ညောင်းဖြစ်တဲ့စိတ်ရယ်
ဒီကဒီနှစ်ခုကံရောက်ဖြစ်တဲ့ရုပ်နဲ့ကံရောက်ဖြစ်တဲ့စိတ်အဲ့ဒီနှစ်ခုကရှင်ပြီးတော့လူရဲ့တဏ္ဍာမသွားနေတယ်ဉာဏ်သွားနေတယ်ဇန္တာတွေကပစ္စပန်အာယုန်တွေရောက်ဖြစ်တာကံရောက်ပြီးဟုတ်တော့ဇန္တာတွေကဇန္တာစိတ်တွေတဲ့ကံရောက်ပြီးဟုတ်အဲပုံမှန်အပြင်ကိုယ်ဘဝတစ်ခုကိုကြည့်မယ်ဆိုရင်ဒီဘဝစိတ်လေးနဲ့ပရိသေဘဝစုတည်ရခေါ်တဲ့အဲဒီမှာဒီဝိပဝပြည့်တဲ
စိတ်ကြီးတွားနေတယ်လို့ပဲကံကြောင့်ဖြစ်တဲ့ယုတ်တရားလေဖြစ်ဖြစ်အစဉ်နဲ့တွားနေတယ်ဆိုတော့စကုပ္ပတာရယုတ်ဆိုတာစပေါ်လာတဲ့အချိန်ကနေစပြီးတော့ကံကနေပြီးတော့ဒီကစိတ်ဥပစိတ်ရဲ့ခန္ဓာတိုင်းခန္ဓာတိုင်းကိုထုတ်လုပ်တယ်ခန္ဓာတိုင်းဆိုတာစိတ်မှာခန္ဓာပဲနဲ့ခုရှိတယ်သုံးခုရှိတယ်မဟုတ်လားစိတ်တစ်ခုမှာခန္ဓာသုံးခုရှိတယ် ဥပ္ပါရှိတယ်ထီရှိတယ်ပြင်ရှိတယ်ဖြစ်တည်ပြတုံးရှိတယ်အဲ့ဒီသုံးခုထဲမှာပဲယုတ်ကဖြစ်ဆိုတဲ့ခဏမှာလည်းပဲကံတရားကအတိတ်ထုတ်တယ်ဒီဆိုတဲ့အချိန်ပိုင်းမှာလည်းပဲအတိတ်ထုတ်တယ်ဆိုလိုတာကတော့ဒလဆအတိတ်ထုတ်နေတယ်လို့ပြောတာအမြဲတမ်းစကုပ္ပတာရယုတ်လေးကစမွေးဖွားပြီးတဲ့အချိန်ကစပြီးတော့ကံကအတိတ်ထုတ်တယ်အမြဲတမ်းထုတ်တယ်အမြဲတမ်းထုတ်နေတယ်လို့ပြော မထုတ်တော့ဘူးရပ်သွားပြီဆိုရင်ဒါပြည့်စည်ဖို့ပဲရှိတယ်။အခုခေတ်အမေရိကန်ဆိုင်ယင့်စ်ဆရာဝန်တွေလည်းပြောကြတယ်ဆဲလေးတွေကပြည့်စည်သွားပြီနောက်တော့ဆဲလေးတွေထပ်ပေါ်နေတယ်ဆိုတော့။ဒါနာမည်ပဲကြောင်းခေါ်တာပေါ့။ဒီတဲ့အသေးစိတ်လေးလာရင်ဒီတဲ့ပုံသိနိုင်မှာပေါ့နော်။ဒါဗုဒ္ဓဟောတာတဲ့တရားဓမ္မတွေမှာကြည့်မယ်ဆိုရင်ကံတစားယုတ်လို့ခေါ်တဲ့ဒီဥပမာမျက်စိအကြည့်ယ
ကျွန်တော်တို့ရောင်ပစ္စည်းကောင်းရင်တော့ဆက်မထုတ်နိုင်ဘူး။ကံကနေထုတ်။အဲ့ဒီကံဒီကံစားရုပ်တွေကိုစိတ်ရဲ့ခဏတိုင်းခဏတိုင်းမှာထုတ်တယ်လို့ဘဝစိတ်ကလည်းပဲကံရဲ့အရှိန်နဲ့ရမ်းနေတာပြေးနေတာပဲဖြစ်နေတာဖြစ်ပြီးပြက်နေတာ။နော်။ဘောလည်းကြောင်းလည်းဘောလည်းကြောင်းလည်းအဲ့ဒီပုံစံကြီးနဲ့တွားနေ။အသိအသိတွေကြီးပဲလာတာ။ဟောင်းဟောင်းတွေကအကုန်ပျက်စီးသွားတာ။အဲ့ဒါကြောင့်မလ
เพียงยามะยันนี่แหละหมออารมณ์อ่ะเปลี่ยนไปจ้ะชิดตาเนี่ยอกอติดีจริงไอ้ก้าวนี่ไอ้บวงเวสิกก็ซัดพี่แล้วผิดนี่ได้เฉยมาคุณน่ะก็ไอ้บวงเวสิกนี้นี่ก็เว้ยมโนถวาระไม้โลลูกขอเลยเนาะบาพี่โลลงสิไอ้บวงเวสิกรั้นพี่แล้วผิดพี่แล้วไม่หนีรู้ซะโลษิย ชาติไสวนละบ่ยะตะกามบ่มีอยู่หรอกเปาะบวงเวสิกมันไม่ใช่ตะกามไม่ใช่หรอกเปาะแต่เจ้าผู้จี้เนาะญัสสีก็อเส้นอายุงูอเส้นอายุงก็ญัสสีเนี่ยลาฉิได้อาคามาสักขุปตาระมาลาฉิได้รู้มโนรารามาเนี่ยลาเสร็จตัวเลยไอ้เจรมาสักขุวินิสิกเปาะญัสสีลาฉิอยู่นี้เนี่ยไม่พอหู นั่นเนี่ยนั่นเนี่ยถ้าเจ้าพวกอัตตานี้เนี่ยดุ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 ด
ဒီမှာမနောဒွါရဆိုတဲ့တကားပေါက်ကဘုရုကိုပြောတာလို့ဆိုဘုံဝင်စိတ်ကိုပြောတာကံအရှိန်နဲ့ရန်ပြင်းနေတဲ့ဖြစ်ပြီးပြတ်နေတဲ့ဘုံဝင်စိတ်အရှိန်ကိုပြောတာအဲ့ဒီဘဝင်တို့ကလွတ်ခွာတာလို့ဆိုဘဝကအင်္ဂါဘာဝေနဘဝင်ကသင်္ခါတံဘဝကအင်္ဂါဆိုဘဝကြီးရဲ့ဆက်လက်ဖြစ်ပေါ်နေမှုရဲ့အကြောင်းတရားလို့ပြောဘဝကြီးရှင်တန်းနေတာဟောဒီဘုံဝင်စိတ်ကြီးရှိကိုရှင်တန်းနေတာနော် ဘဝကြီးရှင်တန်းနေတာဟောဒီဘုံဝင်စိတ်ကြီးရှိကိုရှင်တန်းနေတာနော်သူတွေကတော့ပြောကြတယ်အဲ့ဒီလူတွေပြောတဲ့ဘဝင်ကတစ်မျိုးဖြစ်ပါလိမ့်မယ်ငါဘဝင်မကြဘူးဘဝင်မကြဘူးလို့ပြောကြတယ်ဟုတ်လားဘဝင်ဘူးကလေးထုတ်ပေးပါအောင်လို့အနှိမ့်ဆရာတွေကပြောလို့ရှိအဲ့ဒီဘဝင်နေနဲ့တော့မယောနဲ့နော်
အဲ့လိုဆိုအရင်ကခေါ်သုံးထားတာဒီစကားလုံးတွေကိုယူသုံးထားတဲ့အခါကျတော့လွယ်လွယ်မောမောလေးရှောက်ကွေးပြီးမှဆိုလို့ပြောအခုဘုံဝင်ကဘုံဝင်ကဆိုတဲ့စကားလုံးကလာတယ်ဘုံဝင်အဲ့ဒီဘုံဝင်ဆိုတာကံရဲ့ဆွမ်းအားနဲ့ရှင်မပြတ်သွားနေတဲ့စိတ်အစဉ်ကိုပြောတာအဲ့ဒီဘုံဝင်စိတ်ဆိုတာဘယ်သူ့ကိုခေါ်တာလဲပရိသေတွေစိတ်ကိုပဲခေါ်တာနောက်ဆုံးတည်တော့လေဒီဘုံဝင်စိတ်ပဲသုတိစိတ
ဒီခုနဲ့ပဲလို့ပြောတာဒီခုနဲ့တမျိုးနဲ့လို့ဆိုတော့ဒီကောင်းကြီးအဲ့ဒီဘဝင်စိတ်ကိုမနောရဏလို့သရီဝဒတင်္ဃာကျမ်းမှာမနောရဏံပဏဘဝင်ကံတိပါဝစတိဘဝင်စိတ်ကိုမနောရဏလို့ခေါ်ရတယ်လို့ပြီးတော့မနောတင်္ဃာကျမ်းရေးတဲ့ဆရာကအဲ့လိုဘဝင်စိတ်ကိုမနောရဏလို့ခေါ်တယ်လို့ဆိုတဲ့အခါမှာ ဘဝင်စိတ်ညာကြည့်တဲ့ကဘယ်ဘဝင်စိတ်တုံးဆိုတော့ခုနကတိကာရောကျမ်းကဘယ်လိုပြောလို့ဆိုတော့တိကာရောကျမ်းကအဝိဇ္ဇာရဲ့ရှေ့ကဖြစ်တဲ့ဘဝင်လို့ဆိုတော့ဝိတိချကြည့်လိုက်လို့ရှင်အတိတဘဝင်ဘဝင်ကဆန္ဒနာဘဝင်ဥပ္ပစ္စေနာဆိုပြီးတော့မှပြဿနာဝေဆံအဲ့လိုလာတော့ပြဿနာဝေဆံရဲ့ရှေ့မှာရှိတဲ့ဘဝင်ဆိုတော့ဘဝင်ဥပ္ပစ္စေနာပြတ်တဲ့ဘဝင်ကိုသူက မနမိုင်းတို့လို့ဒီလိုပြောခြင်းဘာဖြစ်လို့လဲဆိုတော့သူကမနာကိုအာဝိဇ္ဇာသာသောစိတ်ကြီးကောက်ပြီးတော့အဲ့ဒီစိတ်ကြီးဖြစ်ဖို့ရအဝါဖြစ်တော့ကြောင့်မဟုတ်ဘူးဖြစ်တော့ကြောင့်အဲ့ဒါကိုသူ့အတိတ်တွေကမနောဒွါရဆိုတာမိုင်းတို့ရဲ့ဒိုစိတ်ဤဒိုစိတ်ဤတကားလို့စိတ်ရဲ့ခေးပွားလို့ဒီလိုအတိတ်တွေမျိုးယူပြီးတော့ဖွင့်တယ်အဲ့ဒါကိုလေဒီဆရာတော်ကြီးကတော့မတူဘူးဘောမတူဘူး ဘဝမတူဘူးဘဝမတူဘူးဘဝမှာရင်ဘယ်ကဝင်မဲဖြစ်ဖြစ်မနောဒါနလို့ခေါ်တယ်။တတိယဆရာတော်ကြီးကဘာပြောလို့ဆိုတော့ရှိနေတဲ့စက္ကုဒွါရတို့ဘာတို့ကလည်းမျက်စီထဲမှာလာပြီးတော့လူပါယုံထင်မှစက္ကုဒွါရမဟုတ်ဘူးတဲ့။ဘယ်ခါဖြစ်ဖြစ်စက္ကုဒွါရပဲ။သူ့ဘုံမှာမယ်ကြည့်ရတယ်ကိုယ်အိမ်မှာတကားတွေရှိတယ်။အဲ့ဒီတကားကဘယ်တော့မှမဖွင့်ဘူးတောက်ခတ်ပြီးတော့ပိတ်ထားတယ်သုံ
ဒီကဘယ်ခေါ်တာပဲမဟုတ်လားတကားကတကားပဲလေဖွင့်မှတကားမဟုတ်ဘူးသူကခုနကလက်တွေ့ချင်းသုံးနေတော့စိတ်ရဲ့တကားလို့ဆိုတော့အော်အဝိဇ္ဇာဆိုတော့စိတ်ကြီးရဲ့တကားဆိုအနည်းဆုံးဘဝင်တစ်ခုပဲသူကသွားပြီးတော့ရှိပါတယ်ဒီကကြောင့်အဲ့ဒါကိုလေဒီဆရာတော်ကသဘောမတူဘူးမဟုတ်ဘူးအားလုံးဟာဘဝင်ပဲအားလုံးဘဝင်စိတ်မှန်နေမြိုင်းလို့ပဲတဲ့ เออก็มีสักขุดวาระตอดตวาระกานตวาระสีวาระกายตวาระมโนตวาระตวาระ6ပါเอริตวาระ6ပါก็นี่ပြီးတော့ဘာလို့ကြတာတော့လို့ဆိုတော့ตวาระ6ပါก็นี่ပြီးတော့อายุนี่ဟာဝင်ရောက်လာကြတာလို့ဒါလည်းเมตตาโพริกเนี่ยပြောတာเนาะရှင်แม้ก็ยินเสียอายุนี่ยัสสิตกาก็ဝင်ล่ะ อตังก็เบยะဝင်ล่ะเนาะลาก็ဝင်ล่ะนะอนัตก็ဝင်ล่ะนะแล้วอฤติฐิก็โกก็ဝင်ล่ะนะจันเนี่ยอายุนี่ရှိတာရောမရှိတာရောအတိတ်ရောပြစ္ဆုတ်ပံရောအနာဂတ်ရောအကုန်လုံးရှိတာရောမရှိတာရောကာလသုံးပါးနဲ့မဝင်တဲ့အာယုန်တွေရောအားလုံးတွေကဘယ်ကဝင်တာလို့ဆိုစိတ်တကားကဝင်တာဟုတ်အဲ့ကြတော့သူကမိုင်းတို့စိတ်တကားတစ်ခုတည်းပဲရှိ အဲ့ဒါကြောင့်မနောဒွါရဆိုတဲ့စကားလုံးကိုလေဒီဆရာတော်ကြီးကတော့ဘဝင်စိတ်ဒီတာနဲ့တကားလို့ဒီလိုလေးပဲကျန်တယ်မနောဧဝဒွါရမနောဒွါရဘဝင်စိတ်ကိုပဲတကားလို့ခေါ်တာပါဘာဖြစ်လို့လဲဆိုစက္ခုမေဝစက္ခုဒွါရဒီဘိဓမ္မာတင်္ဂါကျမ်းမှာစက္ခုမေဝစက္ခုဒွါရစက္ခုဒီတာနဲ့စက္ခုပတာရယုတ်ကလေးဒီတာနဲ့တကားပါလို့ဒီလိုပြောတာနှစ်ခုမကွဲဘူးဆိုတဲ့အဓိပ္ပာယ်ကို အဲ့ဒါကြောင့်မလို့ဒီမှာလည်းပဲမနောဧဝဒွါရမနောဒွါရဘဝင်စိတ်ကလေးဒီနေနဲ့တကားပဲ။ဘာကြောင့်တကားတော့ဆိုလို့ရှိရင်ခုနကအာယုန်တွေဝင်ရောက်လာရဖြစ်သောကြောင့်။အဲ့တော့ဒွါရရဲ့အဓိပ္ပာယ်က
Adika, Yonya, Amin, Yomasena, Ioni, when Yogi, Sapa, who do you have to know, the Gan, the Devanga, who be your letter jack. So, metaphorically, look for it. The Yomi has a Gataku meaning, then I'm your Yoran Mutually. Say yet, 20 hours on a lady, you know, Yan. Pavilo Rosalin? Yes, he got Rubayo, Yenin, Rubayo, my second leg, and all of this. สิกขะเลยก็อายุนี้ถั่วตัวได้เลยดูดิไม่ပြောไม่ได้ทีนี้ดาวนี่ပြောน่ะเนาะตะเกสิกก็อเปญถั่วตัวน่ะไม่ใช่ဘူးเนาะแต่ละกาสรุปสิกขะเลยก็คณะๆถั่วนี่แหละดูอ้อมเลยสิกขะล่ะผิดๆเนี่ยมาปอนน่ะเว้ยสิเนาะเออแล้วสิกขะเลยอายุนี้แหละสิกขะเลยอายุเนี่ย အဓိကကတော့အာယုန်တွေကဝင်ရောက်ပြီးတော့ဆက်သွယ်ရဆိတ်ရဲ့အာယုန်တွေဟာဝင်ရောက်ပြီးတော့ဆက်သွယ်ရဖြစ်တော့ကြောင့်တကားလို့အဲ့ဒီတကားမရှိဘဲနဲ့တကယ်တကားပိတ်ထားမယ်ဆိုတော့မျက်စိပိတ်ထားမယ်ဆိုရင်ပြန်ကရူပါယံကဒီအတွင်းနဲ့လာဆက်တယ်လို့ရမလားမရဘူးနားပိတ်ထားလို့ရှိရင်နားတကားမရှိဘူးဆိုလို့ရှိရင်ခုနကကအတန်ကဝင်ရောက်ဆက်တယ်လို့မရဘူးเนาะနှာခေါင်းတကားပိတ်ထားလို့ရှိရင်လည်း ဝင်ရောက်ဆက်တယ်လို့မရဘူးရှာတကားပိတ်ထားလို့ရှင်လည်းသာသာယုံကမရဘူးနောက်ခန္ဓာကိုယ်တကားပိတ်ထားပြန်လို့ရှင်လည်းဖွင့်တာပါယုံနေမရဘူးစိတ်တကားပိတ်ထားလို့ရှင်လည်းပြမအာယုန်တွေမသိနိုင်ဘူးဒီလိုဆုံးလို့ပဲပေါ့နော်အဲ့တော့ဒီတကားတွေဟာအာယုန်တွေနဲ့ဆက်သွယ်ဖို့ဝင်ရောက်ဖို့အခုခေတ်လိုပြောမယ်ဆိုလို့ရှင်တော့ communication system နဲ့မှာသူကအရေးပါတယ်နေ သူမရှိလို့ရှင်ဒီတကားမှာဝင်လက်ထွက်တဲ့လူတွေအတွက်အသုံးဝင်တယ်လို့ပဲအခုပြောခဲ့တဲ့ဓာရ6ပါးအာယုန်နဲ့စိတ်နဲ့ဆုံစည်းဖို့နေရာမှာအရေးမပါဘူးလားအရေးပါတယ်အဲ့ဒါစိတ်ဖြစ်ခြင်းနဲ့နေရာမှာအရေးတစ်ခုပဲကဲကောင်းပြီမျက်စိတကားမှာဖြစ်နိုင်တဲ့စိတ်ပေါင်းဘယ်လောက်ရှိတယ်လဲ နာရကမှာဖြစ်နိုင်တဲ့စိတ်ပေါ့အဲ့ဒီနေရာမှာသကုဒွါရိကစိတ်လို့စာမေးမှာတောင်းတယ်သကုဒွါရိကစိတ်ဆိုတာမြေသကုဒွါရမှာဖြစ်တယ်လို့ဒီလိုပြောလို့ရှိကြတော့လည်းပဲအဲ့ဒီအသေးငယ်ကဘာပြီးတော့ဘာဆိုလိုတာတော့လို့ဆိုတာစဉ်းစားကြည့်ဖို့လိုတယ်သကုဒွါရိကစိတ်ဟာ၄၀နဲ့6မျိုးပြတ်တာနော် ဆိုပါလို့ဖြစ်စဉ်ကလေးနဲ့လည်းပြောအောင်မိမတင်ကြီးတာပုဂ္ဂိုလ်ဆိုနာမယ်။မျက်စိနဲ့ပြင်မက်ကအဆင်းအာယုန်တစ်ခုကမျက်စိတကားကနေပြီးဝင်ပြီးဆက်သွယ်လာရင်အဲ့ဒီအဆင်းအာယုန်နဲ့အလုံးလုံးပြစိတ်ပေါင်းဟာ၄၀နဲ့6ပါးရှိတယ်။ဘယ်လိုလုပ်၄၀6ပါးရအောင်ဆိုရင်ကြည့်အဲ့ဒီအဆင်းအာယုန်ဝင်လာတာနဲ့တကားဖွင့်ပေးရတဲ့စိတ်ကသင်္ဆာတနာဝင်စားစေ။ အဲ့ဒီစိတ်တစ်ခုရနော်အဲ့ဒီအစဉ်အာယုံကိုမြင်တဲ့ကိစ္စဆောင်ရတဲ့စိတ်ကသက္ခုဝိညာဉ်စိတ်သက္ခုဝိညာဉ်စိတ်ကသက္ခုဝိညာဉ်တွေးဆိုနှစ်ခုရှိတယ်ကုသိုလ်ရဲ့အကျိုးအကုသိုလ်ရဲ့အကျိုးမျိုးရှိတယ်ဆက်သွယ်မြင်ပြီးတဲ့အခါမှာလက်ခံတယ်ဆိုတဲ့တံတရာဆိုင်စိတ်ကလည်းခုရှိနှစ်ခုရှိတယ်နော်နောက်ပြီးတော့ လက်ခံပြီးတော့ဆုံးဖြတ်တဲ့စိတ်ကမနောဓာရဝိဇ္ဇာစိတ်ပဲသူ့ကိုဒီနေရာမှာဝုံထောလို့ခေါ်လိုက်တာအတေကတော့သူကအင်အားကောင်းတဲ့နှလုံးသွင်းတဲ့စိတ်တစ်ခုပဲနောဓာရဝိဇ္ဇာစိတ်ကဇောရဲ့ရှိကသူအမြဲတမ်းနေရတယ်အဲ့ဒီစိတ်ကိုဒီမှာဝုံထောလို့ခေါ်လိုက်တယ်အာယုန်ကိုပိုင်းခြားသတ်မှတ်ပေးတဲ့စိတ်အနေနဲ့ဝုံထောလို့ခေါ်လိုက်တယ်အဲ့ဒါကမနောဓာရဝိဇ္ဇာစိတ်ဝုံထောတစ်
ဒီယုတ်ကြီးပြောမှာဆိုတော့ဟိုဝိရမပတိမှုရဲ့ပုံပေါ်ကြတာဒီယုတ်ကြီးကခက်ခဲမှုရှိတယ်เนาะမှတ်ဖို့ရခက်ခဲမှုရှိတယ်အဲ့တော့ကာမဝဆ္ဆစိတ်နဲ့ပတ်သက်တဲ့ဆောင်က29ခုရှိတယ်အဲ့ဒီ29ခုမျိုးသောစိတ်အခုကရူပယုံကိုကြည့်ပြီးတော့ဖြစ်တဲ့ဟာအဲ့ဒီ29ခုတွေကအခုခု29ခုအခုဆိုတာအကြောင်းပြောမယ်ဆိုလို့ရှိရင်အကုသို့ကဘယ်နှခုဆယ်နှစ်ခုအကုသို့ဆယ်နှစ်ခုလောက်ဟာ
ဟာဒီတုပ္ပဆိုင်တစ်ခုနောက်မဟာကုသိုလ်စိတ်10ခုတော်တော်လူတွေနဲ့တော့မဆိုင်ဘူးယန္တာပုဂ္ဂိုလ်တွေနဲ့တော့ဆိုင်တာမာဂရိယစိတ်10ခုဘာဝိနည်းခါကြတော့29ခုပါအဲ့ဒီ29ခုကတော့ဇောစိတ်တည်းအာလည်းပဲဟောဒီစက္ခုဒွါရနဲ့ပတ်သက်ပြီးတော့စက္ခုဒွါရိကစိတ်ကိုဒီလိုခေါ်ရတဲ့မှာပါနောက်ပြီးတော့ဒရာယု ခုနကဒရာယုဆိုတာကစတခုရှိနေမာဝိဝဆိတ်ရှိခုနဲ့တန်တိရဏသုံးခုတန်တိရဏကခုနယူပြီးသားဖြစ်လို့ဖြတ်နေမှာဆိုလို့သူ့ကိုရှောင်လိုက်ရှောင်လိုက်တဲ့အခါကျတော့မာဝိဝဆိတ်ရှိခုဒရာယုအနေနဲ့ရှိတယ်အဲ့ဒါတွေကိုပေါင်းလိုက်တဲ့အခါကျတော့46ချောင်းပါတင်းညိုတေကအဲ့လိုပြောတာနော်အဲ့တော့သဘာဝလေးကိုသိပြီတရုပ်တွေကတော့စာနဲ့မှတ်မှာပဲရတယ်နော် ကထားတော့အပလိုက်လုပ်တဲ့အခါမှာပြောချင်တာကဘာလို့ဆိုလို့ရှိရင်အဲဒီစိတ်တွေဟာတဲ့စက္ခုဒွါရိကစိတ်စက္ခုဒွါရနိုင်ဖြစ်တော်စိတ်လို့ဆိုတဲ့အခါကျတော့သို့တော့စက္ခုဒွါရနိုင်ဖြစ်တယ်ဆိုရင်စက္ခုဝိတုကိုမှီတယ်လို့ဒီလိုပြောတာမဟုတ်ဘူးနော်အဲ့တော့ဆိုလိုတဲ့အဓိပ္ပာယ်ကစက္ခုဒွါရနိုင်ဖြစ်တယ်ဆိုရင်စက္ခုဒွါရကနေပြီးတော့ ဒီညစီတကားကနေဝင်ရောက်ဆက်သွယ်တဲ့အာယုန်နဲ့အလုံးလုံးတဲ့စိတ်တွေလို့ဒီလိုအဓိပ္ပာယ်ဆိုတယ်။အဲ့ဒီအဓိပ္ပာယ်မှာပုံပြီးတော့ရှင်းလင်းမှုရှိတယ်။အလုံးဆိုလို့ရှိရင်ဒီဒွါရမှာဖြစ်တယ်ဆိုတော့စက္ခုမျက်လုံးပေါ်မှာဖြစ်တယ်လို့ထင်နေတယ်။မျက်လုံးနဲ့ဖြစ်တာမဟုတ်ဘူး။ဒီစိတ်တွေအားလုံးဟာအာယုန်နဲ့ဆက်သွယ်လာတာဆက်သွယ်လာလို့သူတို့ပေါ်လာတာပေါ်လာပြီးတော့အာယုန်
เนาะญาติกันตะคู่ๆเนี่ยนะเองไอ้เนี่ยเนี่ยอายุเนี่ยอารมณ์ลงไปอ่ะนะก็อตาลีตะคู่จ้าเองไอ้อตาเนี่ยอารมณ์ลงกว่าน่ะเว้ยหรอไม่เจ็บน่ะเช่นอนัตตะเลยบานะมาเลยบานะมาเลยบานะมาเลยเนี่ยตั้วนี่มาเว้ยหรอไม่เจ็บน่ะเช่นอนัตตะเลยบานะมาเลยเนี่ยไล่นี่มาอายุเนี่ยอารมณ์ลงไปเลยเปล่าพี่ตั้วรู้สิงห์นอกตะคู่อายุตะคู่จ้องตั้วเปลี่ยนแล้วโหต้องกันได้มาญาติสอนพระฮ้อนะ စိတ်ကမြောင်းနေတူတယ်မြောင်းနေတူတယ်မြောင်းဟာဒီတကိုင်းလေးဆွဲလိုက်ဒီတကိုင်းလွတ်လိုက်ဟိုတကိုင်းဆွဲလိုက်ဟိုတကိုင်းလွတ်လိုက်နောက်တဲ့တကိုင်းတစ်ခုဆွဲလိုက်နေငိမ့်နေကုန်ပြီတကိုင်းတစ်ခုကနေတကိုင်းတစ်ခုကူးနေတယ်စိတ်ကလည်းအဲ့ဒီတိုင်းပဲအမြင်အာရုံကနေအကြအာရုံရောက်သွားလိုက်အကြအာရုံကနေပြီးတော့အနံ့အာရုံရောက်သွားလိုက်သို့တော့လင်းရသောသွားနေတဲ့အတွက်ကြောင့်လူတွေကတော့အဲ့ဒါကြိုင်
ဒီထဲမှာစကားပြောလိုက်သေးတယ်ကြိုင်တဲ့လူဖြစ်နေတာဟုတ်ကဲ့တခုမှမလို့မေတ္တာမမြန်တယ်တခုမှမလို့လိုက်ဘူးလို့ထင်ရဇာလံလို့တော်တယ်လို့မရှိဘူးလေတကယ်တည်းကလည်းကြည့်နေပဲတော်လည်းဝါရင်စကားလည်းပြောရင်အတန်လည်းနားထောင်တယ်သူတို့လို့မသွားဘူးအကုန်သိလိုက်ဒါမျိုးစိတ်ကအနှောင်မြန်လို့အာယုန်လေးဝါရှော့ခန်းနေတာနော်ခန်းနေတာမေတ္တာမမြန်တယ်သိတဲ့စိတ်ကမေတ္တာမမြန်လို့ အဲ့ဒါလို့ဖြစ်တယ်။သူ့မှာမေဘောလုံးလေးဆယ်လုံးကိုပဲငါးလုံးတွေငါးလုံးထားပြီးတော့မြောက်ပြီးတော့ဖမ်းတာ။ကျွမ်းကျင်လာတဲ့ပုဂ္ဂိုလ်ကတလုံးမှအောင်မကြအောင်ဖမ်းနိုင်ဘူး။မကျွမ်းကျင်တဲ့ပုဂ္ဂိုလ်တလုံးထဲတောင်မှခဏခဏချုပ်ကြမယ်။အဲ့တော့စိတ်ကလည်းပဲထိုးတူပဲ။အာယုန်လေးကိုအကုန်လုံးဖမ်းပြီးတော့ဒီကြိုင်နဲ့လို့ဖြစ်နေတယ်။သို့သော်တစ်ခုပြီးမှတစ်ခုဖြစ်တာမ
ไม่ได้เลยเฉยๆมันไม่จ้าไล่กูจ้าได้เลยเฉยๆมันไม่เห็นไล่กูตะคู่สิตลอดไอ้ไปชาเลยก็ไม่ได้ไล่กูบลูไม่ได้หรอกสรุปว่ากูไม่ได้ล่ะนี่อายชื่อเลยเนาะดูเนี่ยญาติตองก็เลยขั้นนี่จ้ะญาติตองขั้นไล่ได้เฉยๆมันไม่เห็นหรอกดูไว้พี่เตชะซึ้งๆนี่ญาติตองขั้นไล่ไปเฉยๆมองตัวเราญาติไปไล่เราเลยญาติตองขั้นไล่ ตัวเราใส่จีนี่เลยเนี่ยเม็ดดอกขั้นนี่เลยเนี่ยตัวก็จောက်ตัวได้รู้ชื่อมันไม่ใช่เว้ยเนี่ยเงินเว้ยเนี่ยมาหมองตัวละตีไล่แกละตีไล่กูบาพี่ลงไม่ตีหรอกตัวเมียนเอาอันจีเลยไม่ตีอ่ะเม็ดดอกขั้นได้เฉยๆเมียเสียไปก่อนไปก่อนเนี่ยเมียเอาไอ้เฉยๆตัวเราลงตู่ร้องเนี่ยเฉยๆขึ้นตัวนี้ด้วยจ้ะกูเดินมาหน้าเส้นมันพี่โนเสียงกูเนี่ยต้องเชื่อถ้ากูไปจีนี่เว้ยนี่ลดต่อมาสู้
အဲ့ဒီမှာစက္ခုဒွါရိကစိတ်စက္ခုဒွါရမှာဖြစ်နိုင်တဲ့စိတ်ဆိုတာဟာယက်စီတကားကဝင်လာပြီးတော့ဝင်လာတဲ့အာယုန်တွေကိုဖိုင်းယူနိုင်တဲ့စိတ်သိနိုင်တဲ့စိတ်လို့ဆိုလို့ရတယ်နော်စက္ခုဒွါရတာဖြစ်တဲ့စိတ်အဲ့ဒီစိတ်တွေထဲမှာလိုက်ကြည့်မယ်ဆိုလို့ရှိရင်ယက်စီကမြင်လာတဲ့အာယုန်တစ်ခုတည်းနဲ့ ဆိုင်တဲ့စိတ်ကစကုဝင်တဲ့စိတ်တစ်ခုတည်းပဲရှိတယ်။ဂျန်တဲ့စိတ်တွေဖြစ်မှာပါ။အဲ့တော့ကောင်းပြီ။စကုဒွါရတမျိုးတည်းမှာဖြစ်တဲ့စိတ်ဆိုရင်စကုဝင်တွေဒီနှစ်ခုပဲရှိတယ်နော်။ဂျန်တာတွေကဒီပြင်းတဲ့အာယုန်ဒီပြင်းတကားကဝင်လာတဲ့အာယုန်တွေကိုလည်းဖမ်းယူနိုင်တဲ့စိတ်တွေကြီးပဲဖြစ်တယ်။ အဲ့ဒါကိုပဲသင်ညို့မှာခွဲထားတာနော်ဧကဒွါရိကစိတ်ကနိဒွါရနိုင်တာဖြစ်တဲ့စိတ်ဆိုစကုဝိညာဉ်တွေကစကုဒွါရနိုင်တာဖြစ်တယ်သောတဝိညာဉ်တွေကသောတဒွါရနိုင်တာဖြစ်တယ်ကာနဝိညာဉ်တွေကကာနဝိညာဉ်ဇီဝဝိညာဉ်စိတ်တစ်ခုကဇီဝဝိညာဉ်ဇီဝဒွါရမှာလာဖြစ်တယ်ကာယဝိညာဉ်စိတ်တစ်ခုကကာယဒွါရမှာလာဖြစ်တယ်ဒီတန်သူ့ဒွါရလေးတစ်ခုလာဖြစ်တယ်ကျန်တဲ့ဒွါရလေး ဖြစ်နိုင်ဘူးလို့သိရသေးမှာဟောသူကအပ္ပိုင်းမက်တတ်ကြတော့ရှိတယ်။တရားနာနဲ့ရှိတဲ့စိတ်တွေဆိုတချို့စိတ်တွေကမိုင်းတုံးလို့ခေါ်တယ်မနောဒွါရတမျိုးထဲမှာဖြစ်တဲ့စိတ်ရှိတယ်။စကုဒါရမှာမဖြစ်ဘူး၊သောဒါဒွါရမှာမဖြစ်ဘူး၊ခန္ဓာစီဝကာယဒွါရတွေမှာမဖြစ်ဘူး။ဥပမာပဲမက်စိတ်ခိုးစိတ်တွေမဖြစ်ဘူး။နော်ဇန်စိတ်တွေမဖြစ်ဘူး။ စိတ်တကားတစ်ခုထဲမှာလည်းမနောဒွါရတစ်ခုထဲမှာလည်းဖြစ်တယ်။နောက်ပိစ္ဆဒရဝိဇ္ဇန်လို့တမရိဆိုင်တို့ကြတော့စကုဒွါရသောတဒွါရကာနဒွါရဇီဝဒွါရကာယဒွါရလို့ဆိုရင်၅မျိုးမှာဖြစ်တယ်။၅မျိုးမှာဖြစ်နိုင်တယ်လို့ဆိုတာအဲ့ဒီ၅မျိုးကနေပြီးတော့ဆက်သွယ်လာတဲ့အဲ့ဒီတကားဝါတွေကဆက်သွယ်လာတဲ့အာယုန်ကိုသိနိုင်တယ်လို့ပြောတာနော်။အတိတ်တွေကဒီဒွါရမှာဖြစ်တယ်ဆိုရင်ဒီဒွါရကဝ
ตัวนั้นก็หาไม่ได้ไหนสัวว่าจะได้อตันก็สักกูเองใส่ก็ได้ไหนก็ไม่ใช่ตัวมาบางหมดไอ้จ้าไอ้เฉยก็ตัวไม่ใช่แล้วกูใส่เนี่ยมากูตันน่ะมาใส่ดีอ่ะตะคาได้ขึ้นนี่เลยลูกที่โหลมาอ้อมไม่ได้เนาะอาจารย์ได้ใส่เนี่ยคามาขึ้นละเลยลูกที่โหลไม่อ่ะแกก้องนี่จ้าก็ ဒါကနဲ့ပတ်သက်ပြီးတော့မှတ်စရာလေးဓွာရနဲ့ပတ်သက်ပြီးတော့မှတ်စရာပေါ့အဲဒီမှာဓွာရဝိမုတ်စေဆိုခြောက်ဓွာရနဲ့ဖြစ်တဲ့စေဆိုတာရှိတယ်မှာဆိုတော့တဓွာရနဲ့တာဖြစ်တဲ့စေနှစ်ဓွာရမှာဖြစ်တဲ့စေငါးဓွာရမှာဖြစ်တဲ့စေခြောက်ဓွာရမှာဖြစ်တဲ့စေသင်ယူတယ်မှာအပြည့်ပါတဲ့ဘုံကလေးအဲ့လိုခွဲတယ်ရံခါခြောက်ဓွာရဖြစ်တယ်ရံခါခြောက်ဓွာရမှာလွတ်တယ် ဒွါရဝိမုတ်စိအမြဲတမ်းဒွါရကလွတ်နေတဲ့စိတ်ဆိုပြီးတော့ဒီလိုခွဲတယ်เนาะအဲ့ဒါတွေကတယုတ်အနေနဲ့ထပ်ပြီးတော့ခွဲတာဒါတွေလည်းနားတော့နားလည်းသိတယ်ပေါ့အပိုင်းပတ္တမှာဒါတွေကိုနားလည်းသိတယ်အဲ့ဒီမှာနားလည်းရမှာဒွါရဝိမုတ်စိဘာဖြစ်လို့ဒွါရကလွတ်တယ်လဲဆိုဒီတကားတွေကနေဆက်သွယ်လာတဲ့အာယုံနဲ့အလုံးမလုံးတဲ့စိတ်တွေကိုပြောတာဒါကိုဒွါရဝိမုတ်စိလို့ပြောတယ်เนาะ အဲ့ဒါဘာစိတ်တွေလို့ဆိုအမြဲတမ်းဓွာရကနေလွတ်နေတဲ့စိတ်ကမာဝိပဿနာစိတ်အဲအမဟဂုံဝိပဿနာစိတ်ကိုဘုရားပြောလူပါဝေဆရာဝိပဿနာ၅ခုရယ်အရူပါဝေဆရာစိတ်၅ခုလေးခုရယ်အာရုံပေါင်းလိုက်လို့ရှိရင်အဲ့ဒီ၉ခုအဲ့ဒီ၉ခုကလူတွေနဲ့မဆိုင်ဘူးနော်စာအနေနဲ့တော့သင်တာလူတွေနဲ့မဆိုင်ဘူးလူ့ဘဝနဲ့ဘာမှမဆိုင်အဲ့ဒါလက်ကြည့်ဓမ္မပြည်မှာရှိတဲ့စိတ် ဓမ္မရည်ရဲ့တန်တယ်မှာဖြစ်တဲ့စိတ်အဲ့ဒီဝိပဿနာစိတ်တွေဆိုတာသူတို့ကပရိသေရိကိစ္စဘဝင်ကိစ္စသုတိကိစ္စဆိုတဲ့လုပ်ငန်းကိုသာလုပ်ပြီးအတွက်ကြောင့်ပြင်ပကဝင်လာတဲ့အာယုံနဲ့ဆက်သွယ်မှုဘယ်တော့မှမလုပ်ဘူးမလုပ်သည့်အတွက်ကြောင့်သူတို့ဟာအာယုံကဝင်လာတဲ့စိတ်နဲ့ဆက်သွယ်မှုမရှိလို့ဒိုး free လို့ခေါ်တယ်တခါလွတ်နေတယ်ဆိုတဲ့စိတ်အမှန်ကတော့ သူတို့ကိုယ်တိုင်ကတကားပဲလေ။ဘဝင်ပဲ။သူတို့ကိုယ်တိုင်ကတကား။
เนาะพี่รอมาอุเบกขาชิกุจ้ะเนาะยันคาช่องน่ะมาဖြစ်ပြီးยันคาช่องน่ะလွတ်တယ်ဆိုတဲ့အချိန်မှာမာอุเบกขาရှိကိုဆောင်ရက်တဲ့အခါမှာသူကပရိသေစိတ်ဘဝင်စိတ်ဘဝင်ကိစ္စသုတိကိစ္စဆောင်ရက်တဲ့အချိန်မှာဆိုရင်သူကဒီအာယုန်တကားကနေဆက်သွယ်လာတဲ့အာယုန်နဲ့ဆက်သွယ်ပြီးအလုံးမလုပ်ဘူးဆိုလိုတာကပရိသေစိတ်ဘဝင်စိတ်ဘဝင်ကိစ္စသုတိစိတ်ဆိုဒီမှာ ဒီတကားချက်ကနေပြီးတော့ဆက်သွယ်လာတဲ့အာယုန်နဲ့အလုံးမလုပ်တဲ့စိတ်ကြီးပြောတာဒါကြောင့်မလို့သူတို့ကိုဓာဏဝိမုတ်စိတ်လို့ခေါ်တာเนาะဓာဏဝိမုတ်စိတ်ဆိုတာဓာဏကလွတ်တယ်လို့တဏ္ဍအနိစ္စပြောရပါမယ်လို့ဘယ်လိုဆိုလိုတာတော့ဆိုလို့ရှိရင်ဒီတကားကနေဝင်ရောက်လာတဲ့အာယုန်တွေနဲ့အလုံးမလုပ်ဘူးလို့ဒီလိုဆိုတယ်ဆက်သွယ်မှုမလုပ်ဘူးလို့ပြောတယ်ဒါကြောင့်မလို့ ခေါင်းကြီးတို့တွေအိတ်နေတဲ့အချိန်မှာဘဝင်စိတ်ဖြစ်နေလို့ရှိရင်ဟောဒီတကားတွေကနေဆက်သွယ်လာတဲ့ဟာတွေနဲ့အလုံးမလုပ်ဘူး။ဘဝင်စိတ်တွေကအလုံးမလုပ်ဘူး။သူကတည်းကသူနဲ့အလုံးလုပ်တာတော့ဆိုကံရဲ့အရှိန်နဲ့ကံကပေးထားတဲ့ကံကြောင့်ထင်းလာတဲ့ကံကာမနိမိတ်ဂတိနိမိတ်ဆိုတဲ့အတိတ်ဘဝကယူထားတဲ့အာယုန်နဲ့ပဲသူကပန်းနေတယ်။အဲ့ဒါနဲ့ပဲသူကသွားနေတယ်။အခုပြစ္ဆုတ
카나고와 티드야래, 티드 아용이네. 누가 로마서도 없이. 로마서도 없이. 에라리네 서거라이네 두 뼈쳐봐. 대장으로 들어오고, 돌아오고, 쪼라. 그제는 돌아래만 봐도 돌아오고, 쪼라. 쟤네, 에리 이대면 요 쪼라 먹고, 아용 안에 비로, 대강 안에 비서도에 라래, 아용 안에 대강아니 섰던 날에 아용네 알롱알롱게 세기 에라오 돌아온 모습이 거래 대강에 섰던 비료마 아용 대강아 대강아니 웬날에 아용네 섰던 비료 피제 하마도 돌아 청바마 피제 돌아 나바마 피제 돌아 대바마 피제 이렇게 비교 거기다 돌아네 빠뜨려 장이야 나네가 워트리오네 วุฒิยุคสุนาจารย์สิทธิ์เนี่ยสิทธิ์ผิดอ่ะฐานะนี้บริยาပြောတယ်လို့စီတန်ဒီစီကဖြစ်တယ်စီတီးတဲ့ဒုက္ခဖြစ်တာမဟုတ်စီကဖြစ်တယ်เนาะစောင်းတန်ဒီစောင်းယူတဲ့စောင်းအိုးကနေဖြစ်တယ်စောင်းတီးတဲ့လက်ကဖြစ်တာမဟုတ်အဲအဲ့ဒါလိုပဲဒီวุฒิยุคကိုမိပြီးတော့ဖြစ်တဲ့စိတ်ကလေး ที่เมื่อสรุปสิ้นเสร็จในเดียวเมื่อสรุปสิ้นอายุระคุเสร็จตัวละในคําว่าปรมาตุปอนละเปสสะตระวิสังสิกขิตะกาเพิ่นไปได้สิไอ้ปิสสะตระวิสังสิกขิก็บดุก็มีละลงรู้สอหะระยะวัตถุรู้สอหะระยะวัตถุก็มีไปแล้วဖြစ်ไปไอ้ปิสสะตระวิสังสิกชุบตัวละคําแล้วถ้าปอนละตุ้นอกมาเสร็จปอนละในสิกก็สักกุวินิสิไอ้สักกุวินิสิกจ้ะรอบดุก็มีขึ้นน่ะลงสอ สักขุวัตถุก็มีขึ้นแต่การนอกเสร็จละได้ตัมปริไซส์ใส่จ้ะเราดูก็มีตาลงรู้สมมุติแล้วขันธ์เนี่ยใส่จ้ะเนาะภริยาวัตถุก็มีนอกตันติระณะใส่ก็เลยดูก็มีตาลงรู้ภริยาวัตถุก็มีมีโพธสิกก็ดูก็มีตาลงรู้ภริยาวัตถุก็มีสอสิกนี่ก็ดูก็มีตาลงรู้ภริยาวัตถุก็มีตระยุนี่ก็เป็นก็มีตาลงรู้ภริยาวัตถุก็มี ไอ้นี่สิทธิ์ขึ้นในมาสักกุวัตถุก็มีขึ้นแต่สิ่งเนี่ยสักกุวัตถุเนี่ยสิทธิ์ขึ้นในมาชื่อเสียงของเรามาเออสักกุวัตถุสิทธิ์นี้คือสักกุวัตถุเนี่ยสิ่งนี้คือในมาสักกุวัตถุก็มีอยู่ขึ้นมาเลยจันทราเนี่ยก็หาได้เอาถูกมีอยู่ขึ้นสรุปทีนี้กูก็ชัดตัวนี้เลยสรุปขึ้นชาเลยเนาะอายุทุกข์มาขึ้นมาเลยครับชัดตัวกูရှိနေเลยสรุปขึ้นชาทุกตัวเอง ตัณหาวิญญาณสิ่งเลยอ่ะตัณหาวิญญาณสิ่งนักขุก็ตัณหาวัตถุก็มีပြီးတော့ဖြစ်တယ်ခန္ဓာဝิญญาณစိတ်နှစ်ခုကခန္ဓာဝတ္ထုကိုမီပြီးတော့ဖြစ်တယ်ဇီဝဝิญญาณစိတ်နှစ်ခုကဇီဝဝတ္ထုကိုမီပြီးတော့ဖြစ်တယ်ကာယဝิญญาณစိတ်နှစ်ခုကကာယဝတ္ထုကိုမီပြီးတော့ဖြစ်တယ်ဉာဏ်နဲ့စိတ်ဒီအားလုံးဟာဟရိယဝတ္ထုမီပြီးတော့ဖြစ်တယ်ဘုံဘဝနဲ့တွေ့လိုက်လို့ဆိုရင်အတ္တဘဝကမှဖြစ
ဘယ်ဝိဓုယုတ်ကိုမှမမိဘူးဘာလို့ဆိုမိစရာမှရှိမှာမရှိတာဒီဝိဓုယုတ်မမိဘဲနဲ့ဖြစ်တယ်လို့ဒီလိုတယုတ်အနေနဲ့ဒီလိုနားလဲရမှာပေါ့အဲ့တော့တယုတ်အနေနဲ့နားလဲအောင်ကတော့တတိယမှာကျန်ကိုဆက်ပြီးတော့ဒါလေးလာရမှာပေါ့အဲ့ဒါကိုလေးလာပြီးတော့မှတ်သားမှပို့ပြီးတော့ရှင်းအောင်အခုကအပ္ပလိုင်းလုပ်ပြီးတော့ကြားနားလဲဖို့အပ္ပလိုင်းလုပ်ပြီးတော့ကြား ແລະມັນຈະເລີຍຊິອຍີຈີແດອາຍຸໄມ້ໂກຖ້າໄປເສດແດອາຍຸດີໄປກະປູຢູ່ອຍີຈີຫັ້ນອະຄຸດີກະນີ້ວຸດທຸຍົກສອນສັກຄຸວຸດທຸລີ້ໂກມີປີ້ລະສັກຄຸວຸດຍິນເສດຜິດແດສາສັກຄຸວຸດທຸລີ້ຫັ້ນສັກຄຸວຸດຍິນເສດໂກປະທານແດຈောက်ແມ່ສອຍຜູ້ລີສາດະປິດສຍໍສອນຕັດຕິແດຈີຊູນິດະຍະປິດສຍໍສອນແດຕັດຕິແດຈີຊູຕຸສາຍຕັດຕິກະລີ້ດີຊິ ဒီစိတ်ဟာအကြောင်းဝင်ဖြစ်လာတာမဟုတ်ဘူးသူ့ရဲ့အထောက်ပံ့အကြောင်းတရားတွေရှိတယ်။ဥရိဇာဏပစ္စယောနေတရာပစ္စယောအဋ္ဌိပစ္စယောအဝိဇ္ဇာပစ္စယောအဲ့ဒီတတိယခြေစုပ်ပြီ။နော်။ကြိုတင်ပြီးတော့ဖြစ်နေတဲ့စကုတ္တရာဝိဓုယုံလေးကိုမြည်ပြီးတော့စကုတ်ဝိညာဉ်စိတ်ကလေးကပေါ်ရတာ။သူနဲ့ပြိုင်လို့ဖြစ်တာမဟုတ်ဘူး။စကုတ်ဝိဓုစိတ်လေးကကြိုတင်ပြီးတော့ဖြစ်လာတာ။ကြိုတင်
ကျင့်တဲ့ဟရယဝတ္ထုကိုမိတာမဟုတ်ဘူးခုနကသဘောပေါက်ဖို့ရကစက္ခုဝတ္ထုသောတာဝတ္ထုကာနဝတ္ထုဇီဝဝတ္ထုကာယဝတ္ထုတွေဟာဘယ်သူကနေထုတ်လုပ်ပေးနေတာလဲဆိုကံကထုတ်လုပ်ပေးနေတာလို့မှာခရယဝတ္ထုကိုဘယ်သူကထုတ်လုပ်ပေးနေတာလဲကံကထုတ်လုပ်ပေးနေတာကံစားရုပ်တွေအဲ့ဒီကံစားရုပ်တွေဆိုတာအများအသေးဖြစ်နေတာလို့မှာစက္ကမလအတိတ်အတိတ်ဖြစ်နေတယ်အဲ့ဒီအတိတ်ဖြစ်နေတဲ့
ไอ้ลูกขึ้นน่ะนี่แหละสิเลยจุติขึ้นน่ะนี่แหละสิเลยนอกจากพี่เรามาขึ้นน่ะแหละสิเลยไอ้ที่แท้มาจุติขึ้นถ่าโหน่ะมีราขึ้นตัวอย่างมุริสาราဖြစ်ရှင်ဟောဒီလိုပြောတာမိရာအနေနဲ့ကျေးဇူးပြုလို့နေတဲ့ရဖြစ်ရှင်ရောရှိနေတော့ကျေးဇူးပြုလို့အဋ္ဌိဖြစ်ရှင်ရောမကင်းပါရင်ကျေးဇူးပြုလို့အဝိရဒဖြစ်ရှင်ဟောဒီတတ္တိနေဖြစ်ရှင်ဟောအဲ့တော့အဘိဓမ္မာကျမ်းနေရာတခုနဲ့တခုဆက်ဆက်တယ
ဒီကိုလာပြီးတော့ပေါ်လာတဲ့အရှင်းအာယုန်လေးတန်တော့အာရမဏပစ္စည်း။အဲ့ဒီအာရမဏပစ္စည်းဟောတာလည်းပဲသူစတင်မွေးဖွားတဲ့အချိန်ချက်ချင်းကြီးသူကဒီစိတ်ထဲမှာပေါ်လာတာမဟုတ်ဘူး။စကုဝိညာဉ်စိတ်ကရူပါယုန်ကိုမြင်နေစွာချက်ချင်းကြီးမြင်တာမဟုတ်ဘူး။ရူပါယုန်လေးကဘယ်ချိန်ကမွေးဖွားလိုက်တာတော့လို့ဆိုတော့မျက်စိနဲ့စကုပဒါရနဲ့ရူပါယုန်လေးဆုံလိုက်တဲ့အချိန်ဟာ အဲ့ဒီချိန်မှာအတိတဘဝဖြစ်တဲ့အချိန်လေးနဲ့သွားကြည့်ပါဦး။အတိတဘဝစိတ်လေးဥပတ်တဲ့အချိန်နဲ့သွားကြည့်တယ်ဆိုစကုဝိညာဉ်စိတ်ကမဖြစ်နိုင်ဘူးအဲ့ဒီချိန်။အာယုန်လေးနဲ့မျက်စိနဲ့ဆုံလိုက်တဲ့အချိန်မှာအာယုန်လေးမွေးဖွားပြီလို့ဒီလိုမှတ်ရမယ်နော်။ရူပါယုန်လေးမွေးဖွားလိုက်ပြီအစင်အာယုန်လေးမွေးဖွားလိုက်တယ်။မွေးဖွားပြီးရင်သူကဘဝင်ကဘဝင်အတိတဘဝင်စိတ်တစ်ခုလွန်သွားမယ
ပြီးပြီဆိုတဲ့အခါကျတော့မှပစ္စရဏဝိသံစိတ်ဖြစ်တယ်ဖြစ်ပြီးတော့မှစကုဝိညာဉ်စိတ်ကအဲ့ဒီကိုအာယုံပြီးရတာဖြစ်သောကြောင့်သူမဖြစ်နေခင်ကကျုပ်တင်ဖြစ်နေတာဖြစ်သောကြောင့်အဲ့ဒီအာရမဏပစ္စယောဟာလည်းပဲကုရိစာတာအာရမဏပစ္စယောဖြစ်တယ်ကျုပ်တင်ပြီးတော့ဖြစ်နေတဲ့အာယုံကိုအာယုံပြီးရတယ်ပြီးတော့အဲ့ဒီအဆင်းအာယုံလေးမပြောက်ွယ်ခင်အာယုံပြီးရတာဖြစ်သောကြောင့် အချိပစ္စယောရှိနေတော့ယေတုပြည်တော်ပြည်တော်ကြောင့်အချိပစ္စယောမပြောက်ွယ်ခင်ကျင်းပြည်တော်ပြည်တော်ကြောင့်အဝိဇ္ဇာဖြစ်တာဖြစ်ရှင်ဟောပဋ္ဌာန်းပစ္စည်းတွေဒီလိုဆက်သွယ်နေတာနော်အဲ့တော့အကြောင်းအကျိုးဆက်သွယ်မှုဆိုတာအလုံးပဲဆန်းကျင်တယ်ဒါတွေကတကယ်ကြည့်မယ်ဆိုလို့ရှိရင်လူတွေဘဝနဲ့ဆက်ဆက်နေတယ်သို့တော်လည်းလူတွေနဲ့ဘဝဆက်ဆက်နေပြီးတော့အလုံးသိဖို့လည်းခက်တယ်အလုံးသိ
ဒီကဆက်လက်ရှိနေသေးတယ်ညဒီစိတ်ကဆက်လက်ရှိနေပါဘူးအဲ့တော့အမကြီးတယောက်ကဆရာတော်ကြီးနားရောက်လာရောက်လာပြီးတော့ရှင်ဘုရားဒီရေကဘယ်နှစ်ပြည့်ရှိရုံနဲ့ဘယ်နှစ်ပြည့်နဲ့တုန်းပြီးဆရာတော်ကြီးကငါမသိဘူးတဲ့
อาชิเบียเนี่ยนี้น้องอาจีโนตีไล่มั้ยโหลเชิญโหลพี่รอเมยอ่ะนี้ได้ตีอ่ะโหลเชิญแม้มานักขันไม่เป็นพี่ชื่อดูดิมาเอลโมงนะเอเมตันนี้เลยเป็นพี่ชื่อมันพี่ အဲ့တော့ခုဒီတရားတွေကလူရဲ့တဏ္ဍာမှာဖြစ်တဲ့ဆိုအလွန်နီးတဲ့တရားတွေပဲသို့သော်သိလားသိဘူးဘာလို့မသိလဲဆိုအလွန်နဲ့နေတယ်အဲ့တော့ကိုယ်နဲ့နီးပြီးတော့မသိတာတွေအများကြီးပဲအဲကြောင့်သိအောင်ကြိုးစားရမယ်လို့ဒီလိုပြောတာအဲ့တော့စိတ်ရှိပုံနဲ့ပတ်သက်ပြီးတော့အဓိကကအာယုံ 6ပါးရဲ့အာယုံ6ပါးလက်ထင်အားကြတော့ထပ်ပြီးတော့ပြောမယ်အခုဘာသာ6ပါးနဲ့ဝိရုဒ္ဓ6ပါးအကျဉ်းအပြင်ထပ်ပြီးတော့ရှင်းပြောတယ်အာယုံနဲ့စိတ်နဲ့ဘယ်လိုအလုပ်လုပ်လဲစိတ်ရဲ့ဒုက္ခံရဲ့တည်ပါးရှိတဲ့တယ်ဆိုတော့သဘောအပြီးတော့မှလေ့လာဖို့ရဲ့ပုံစံလေးပို့တော့အာရမဏသင်္ခါနဲ့ကိစ္စသင်္ခါနှစ်ခုတွဲဖက်ပြီးတော့အဲဒီလိုသေယုတ်တွေကိုတော့ဘုန်းကြီးကသိမပြောပါဘူး ကြောဝုစရာတေယောကစာအုပ်ကိုဖတ်လို့ရတယ်။တေယောကစာအုပ်ကိုဖတ်လို့ရတယ်။အတိဗေကစာအုပ်ဖတ်ခြင်းနားလည်ခြင်းမှာနားလည်မှာပေါ့။အဲ့ဒါကြောင့်မို့လို့အပလိုင်းလုပ်တဲ့ဒီအတိဗေနားလည်ဖို့အဓိကထားပြီးတော့ဟောတာဖြစ်ပါတယ်။အဲ့ဒါကြောင့်တရားရှိခင်သူတို့စင်ပြိဿတို့ဒီဘုရားမြတ်စွာဟောကြားတော်မူခဲ့တဲ့စိတ်တရားဟာမိမိတို့တဏှာဘာဖြစ်တော်လဲ။အလွန်သိဖို့ခက်ပြီးတော့ကြောင့်အလွန်လေးနေတ
ြပါစေကုန်သတည်း